Thank you.
Pode arma. Tomara que ele me lá, caminhar. Pega lá, caminhar. Java, eu diria o tenso e o menai, o te alma. A gente vai o dinheiro se lixir, o sa, nem a da minha joia, então, a gente vai chegar com ele, com ele, até para o pior mapa, né? Mas de cara, já mais, bom, já, tudo é dessa cena. Já mais, eu estaria já mais, eu estaria já mais, eu estaria ya bai ngwe chit de na tuk khu a lo yue ka pwe ma pa win pyo me pe nan ni da a lo nai ngan tu nai ngan da mya ye ya bai ngwe le chit de ta win le chit da me di ha ri yu phit net aw lo pwe bo ha a khu di adhika ya ni a lo a khu di thana thong mu bo thana thong mu so da a lwin mu ya ye thana ye na pyo lo tu a lo ho au chho ye bai san ya ye na pyo lo ho top ba kaw ma shin ni so tu a lo prathama aw so sa da a lo lwin mu chi ja ye ne sa ba me win ji u tain shin ni ကျမတို့ဟာနိုင်ငံတကာနိုင်ငံသားများကျန်းကျန်းကျန်းမာရေးကိုမထိခိုက်ဖြစ်နေမဲပေးဘူးဆိုတာဟာပထမမဲသွားပေးလို့လည်းလို့ရတယ်။အဲမဲသွားပေးတဲ့အခါမှာမဲသွားပေးတဲ့အခါမှာလုံလုံချုံချုံရှိဖို့ဘယ်လိုကိုဗစ်အတွက်ကျမတို့ကျန်းမာရေးဝန်ကြီးဌာနရဲ့စီးမီးစီးကမ်းနေနဲ့ကိုက်ညီအောင်ကျမတို့လှုပ်ရှားလဲဆိုတာဒါကဒုတိယအဆင့်။အဲတော့ပထမအဆင့်ကမဲသွားပေးဖို့ဆိုတာဟာမဲစီးရင်းတွေကမှန်မို့လို့
င်းဆန္ဒရှင်စီရင်နေမှားတဲ့အကြောင်းမပြည့်စုံတဲ့အကြောင်းသတင်းတွေအများကြီးထွက်ပါတယ်ဒီတိုင်းပြေလို့မှာပဲတော်တော်လေးများပါတယ်အဲ့တော့ဒီဟာကလည်းကျမတို့ရဲ့အာအင်တာမအလေးထားမယ့်ကိစ္စတစ်ခုဖြစ်တယ်နိုင်ငံလူနိုင်ငံသားများဟာ18နှစ်ပြည့်ပြီးတော့တိုင်းရင်းသားမိဘနှစ်ပါးအမိနေဆိုလို့ရှိရင်တို့မှာမဲပေးပိုင်ခွင့်ရှိတယ်ဒီမဲပေးပိုင်ခွင့်ရှိတာနဲ့အမျှတို့ရဲ့အယူဆကတော့တာဝန်လည်းရှိတယ်ဘာဖြစ်လို့လဲဆိုတော့ကိုယ်နိုင်ငံအတွက်ကိုယ်တာဝန်ယူခြင်းနဲ့စိတ်ဟာလူတိုင်းလူတိုင်းမှာရှိရကိုယ်ကြိုက်သလိုမဲပေးရမယ်ဒါပေမဲ့မဲပေးမဲမပေးဘဲနဲ့တော့ဒီဒီစနစ်ကြီးကိုမကြိုက်ဘူးလို့ဟိုဟာမကြိုက်ဘူးလို့ဒီဟာမကြိုက်ဘူးလို့ပြောတာအင်တန်တာဝန်မဲ့တာကိုယ့်ဘာကိုကိုယ်တာဝန်လေးငါးနှစ်မှမှတည့်ရက်ငါးနှစ်မှမှတည့်ရက်အချိန်ပေးရတဲ့တာဝန်ကိုခြေပြောင်လို့နိုင်ငံသားနိုင်ငံလူနိုင်ငံသားအလုံးကလုပ်ဖို့ရှိပါတယ်အဲ့တော့အများစုကလည်းလုပ်ချင်တယ်လို့ကျွန်မကညွှန်ပြယူကြည့်ပါတယ်ဒါပေမဲ့တို့လုပ်နိုင်ဖို့အတွက်ကိုအခုဒီဟိုကျွန်တော်တို့အခုစကားပြောနေရပေါ့နော်ဌာန၃ဌာနပေါ့ဌာန၃ဌာနဝိုင်းပြီးတော့ဒါကူညီပေးရမှာပါလာဝကရဲ့အချွေပိုင်းဆိုင်ရာရဲ့နောက်ပြီးတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ပြီးတော့ဟိုဦးသိန်းစီရကနေပထမဆက်ပြီးတော့ဟိုပြောပြစီချင်ပါတယ်ကျမတို့ပြည်သူပြည်သားတွေအားလုံးမဲပိုင်းမဲပေးပိုင်ခွင့်ရှိသူများမဲပေးနိုင်ဖို့အတွက်မဲစည်းရင်းထဲမှာမှန်မှန်ကန်ကန်ပါဖို့အတွက်ဘယ်လိုများလူဝင်မှုကြီးကြရေးဘက်ကနေပြီးတော့ဆောင်ရွက်ထားပါမယ်ကျေးဇူးတင်ပါတယ်မှခင်ဗျာကျွန်တော်တို့ဝန်ကြီးဌာနအနေနဲ့2020ပြည့်နှစ်အချွေရွေးကောက်ပွဲမှာအောင်မြင်စွာကျင့်ပနိုင်မှုတက်ကိုဆောင်ရွက်ထားရှိမှုများကိုကျွန်တော်အပိုင်း၃ပိုင်းနဲ့ကျွန်တော်ဆွေးနွေးတင်ပြလိုပါတယ်။ပထမပိုင်းကတော့2020ပြည့်နှစ်ကျွေရေကောက်ပွဲအတွက်ကျွန်တော်ပူးပေါင်းဆောင်ရွက်ခဲ့တဲ့အခြေအနေလေးကိုတင်ပြကြပါတယ်။ဒုတိယပိုင်းကတော့မဲဆန္ဒရှင်စင်းများအကွင်းစင်းကောက်ရတဲ့နေရာမှာမြေပြင်မှာတွေ့ကြုံရတဲ့အခက်အခဲလေးများကိုလည်းကျွန်တော်ဆွေးနွေးလိုပါတယ်။နောက်ဆုံးချက်ကတော့အမဆွေးနွေးတဲ့မှာပါတဲ့ကိုဗစ်ကာလအတွင်းမှာရေကောက်ပွဲအောင်မြင်စွာကျင့်ပနိုင်မှုအတွက်ကိုကျမ်းမာရေးနဲ့အကစားဝန်ကြီးဌာနကကျမ်းမာရေးလမ်းညွှန်ချက်များနဲ့ညီကျွန်တော်ပြင်ဆင်ဆောင်ရွက်မှုများပဲကျွန်တော်ဖြစ်ပါတယ်။ပထမဆုံးအပိုင်းပြည့်အနေနဲ့2020ပြည့်နှစ်ကျွေရက်ောက်ပွဲမှာကျွန်တော်တို့အောင်မြင်စွာဆောင်ရွက်နိုင်ရေးအတွက်ပူးပေါင်းဆောင်ရွက်ခဲ့တဲ့အနေအထားလေးကိုကျွန်တော်ဆွေးနွေးရမယ်ဆိုရင်ကျွန်တော်တို့အစိုးရအသက်တာဝန်ယူတဲ့အချိန်ကစပြီးတော့မှကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ပြည်သူလူရဲ့အခြေခံလိုအပ်ချက်တစ်ခုဖြစ်တဲ့နိုင်ငံသားစီရေးကပ်ပြားရရှိရေးအတွက်သစ္စာစီမံချက်နဲ့တိုင်းဒိုင်းနဲ့ပြည်နယ်များမှာရှိတဲ့မြို့နယ်များအခြေခံပညာကျောင်းများစစ်မှုဇုန်များနဲ့ဆက်ယုံအလို့ယုံများမှာတော့ကွင်းဆင်းပြီးတော့မှပူဇော်ပေးဆောင်ရွက်ခဲ့ပါတယ်။သစ္စာစီမံချက်နဲ့2016ခုနှစ်က2020ပြည့်နှစ်ဇူလိုင်လအထိစုစုပေါင်းနိုင်ငံသားစည်ရေးကပ်ပြား9,200ကျော်ကျွန်တော်ထုတ်ပေးနိုင်ခဲ့ပါတယ်။ယခင်အစိုးရလက်ထက်ကာလတူချင်းနှိုင်းချိန်မယ်ဆိုရင်ကျွန်တော်တို့တာဝန်ထမ်းဆောင်တဲ့ကာလမှာနိုင်ငံသားစည်ရေးကပ်ပြား4,100ကျော်ကျွန်တော်တို့ပုံမထုတ်ပေးနိုင်ခဲ့ပါတယ်။ဒါတောင်မှကျွန်တော်တို့ဒီမတ်လကစပြီးတော့မှ9လခန့်ကိုဗစ်ကာလတက်ရောက်မှုကြောင့်ကျွန်တော်တို့တချို့လုပ်ငန်းတွေဟာရပ်တန့်ထားတဲ့အနေအထားကြောင့်ဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်နိုင်ငံသားများမဲပေးခွင့်မဆုံးရှုံးစေရတဲ့နိုင်ငံသူနိုင်ငံသား18နှစ်ပြည့်သူများ
မဲပေးနိုင်လို့ရှိရေးအတွက်ကိုကျွန်တော်တို့အစိုးရတာဝန်ယူကြတဲ့ကကျွန်တော်လုပ်ငန်းတာဝန်တရအဖြစ်ကျွန်တော်ကြိုတင်မျှော်လင့်ပြီးတော့မှဆောင်ရွက်ခဲ့တယ်ဆိုတာလေးကိုလည်းပဲကျွန်တော်မောင်းထုတ်ပြီးတော့မှတင်ပြလိုပါတယ်။အလားတူပါပဲ2010နှစ်ရင်းနှစ်မှာကျင်းပပြုလုပ်မဲ့အဖြစ်ရေးရုပ်ောက်ဘက်တွေ2019ခုနှစ်ကိုကျွန်တော်တို့မဲဆန္ဒရှင်စီရင်ပြုစုတဲ့နှစ်ဖြစ်သတ်မှတ်ပြီးတော့မှဆန္ဒမဲပေးပိုင်ခွင့်ရှိတဲ့နိုင်ငံသားတိုင်းမဲဆွေးနွေးပါဝင်ရေးတိကျမှန်ကန်တဲ့မဲစင်းရရှိရေးအတွက်ကိုကျွန်တော်ရုပ်ောက်ဘက်ကော်မရှင်ချွေအုပ်ချုပ်ရေးဆန္ဒနဲ့ကျွန်တော်တို့ဝန်ကြီးဌာနတို့ညှိနှိုင်းပြီးတော့မှလူဦးရေစင်းအချက်အလက်များကောက်ယူခြင်းအခြေခံမဲဆန္ဒရှင်စီရင်ပြုစုလုပ်ငန်းကိုစီမံချက်ရေးဆွဲပြီးတော့မှဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီစီမံချက်မှာလူရေစင်းနဲ့စင်းနဲ့အချက်အလက်များကောက်ယူပြုစုနဲ့စီစဉ်ခြင်းအခြေခံမဲစင်းပြုစုခြင်းပြောင်းလဲနေတဲ့လူရေစင်းနဲ့အခြေခံမဲစင်းများကိုပြုစုခြင်းပြင်ဆင်ခြင်းများကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်။အလားတူပဲကျွန်တော်တို့အခြေခံမဲဆန္ဒရှင်စင်းများကိုကတ်ထားပြီးဦးလည်းပဲကျွန်တော်တို့ဆက်သက်ဆောင်ရွက်ဖို့ကျွန်တော်တို့စီမံခဲ့ပါတယ်။အဲ့ဒီစီမံချက်ရာတိုင်းဒါကြီးနဲ့ပြည်နယ်အဆင့်လုပ်ငန်းကြီးကြပ်ရေးအဖွဲ့ KIN အဆင့်လုပ်ငန်းကြီးကြပ်ရေးအဖွဲ့မြို့နယ်အဆင့်လူရည်စင်ကောက်ရည်လုပ်ငန်းဖွင့်တဲ့ရက်ွက်ကျေးရွာဥစုလူရည်စင်ကောက်ရည်လုပ်ငန်းအဖွဲ့အဆင့်ဆင့်ဖွဲ့စည်းခဲ့ပါတယ်။လုပ်ငန်းတာဝန်များလည်းတိကျကျသတ်မှတ်ပေးခဲ့ပါတယ်။တင်နှံပို့ချခြင်းလည်းဆောင်ရွက်ခဲ့ပါတယ်။အဲ့ဒီလုပ်ငန်းစဉ်အားလုံးမှာကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ကျွန်တော်တို့ရုပ်ောက်ဝဲကော်မရှင်ထရေအုပ်ချုပ်ရေးဦးစီးဌာနနဲ့ပူးပေါင်းပြီးတော့ကျွန်တော်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။သူကြတာတကူကတော့2025ခုနှစ်မှာမဲဆန္ဒစင်စင်ကောက်ယူတဲ့နေရာမှာကျွန်တော်တို့ဝန်ကြီးဌာနကထုတ်ပေးထားတဲ့အင်တော်စုလူရည်စင်းကိုအခြေခံပြီးတော့မှကောက်ယူခဲ့ပါတယ်။အခု2020ပြည့်နှစ်အထွေရုပ်ောက်ပွဲမှာတော့မဲဆန္ဒရှင်စင်ကောက်ယူတဲ့နေရာမှာမိမိမှအမှန်တကယ်ရှိနေတဲ့ရှိကောက်ဆိုပြီးတော့မှစင်ကိုကောက်ယူခဲ့ခြင်းဖြစ်ပါတယ်။အဲ့လိုစင်ကောက်တဲ့နေရာမှာလည်းပဲရကြီးဥဆိုရေးအဖွဲ့ဝင်များရကြီးကော်မရှင်အဖွဲ့ဝင်များကတာဝန်ယူပြီးတော့မှကောက်ယူခဲ့တာဖြစ်ပါတယ်။ရရှိတဲ့စင်များကိုလည်းပဲရုပ်ောက်ပွဲကော်မရှင်စင်စကလက်ခံစစ်စစ်ပြုစုခဲ့ခြင်းဖြစ်ပါတယ်။မှမိကြတဲ့ထက်မှာပါသလိုလလ25ရက်နေ့ကရုပ်ောက်ွယ်ကွန်မရှင်ကနေပြီးတော့မှပထမအကြိမ်အဖြစ်ကျွန်တော်တို့မဲဆန္ဒရှင်စင်းကိုထုတ်ပြန်ကြေညာခဲ့တဲ့နေရာမှာအချို့သောမဲဆန္ဒနယ်များမှာလူကြီးစင်းနေကြံနေတာအချက်လက်အချို့မှားယူနေတာအပဝင်တဲ့သူများပါဝင်နေတာမှတ်ပုံတင်တဲ့များနမများထတ်နေတာတွေလွဲမားနေတာတွေကွက်လက်ဖြစ်နေတာတွေလည်းကျွန်တော်တို့တွေ့ရှိပါတယ်ကျွန်တော်လည်းဒါကိုသတိပြုမိပါတယ်ကျင်းတဲ့ဒီပင်းကြီးလည်းပဲဘယ်နယ်မှာဘယ်လိုခက်ခဲတွေရှိနေတယ်ဘယ်လိုပြည်သူရဲ့အတန်းတွေကြားနေတယ်ဆိုတာကျွန်တော်တို့ချိန်ရဲ့ချိန်တိုင်းကျွန်တော်တို့နားထောင်ပြီးတော့မှကျွန်တော်တို့တုံ့ပြန်ဆောင်ရွက်နေရှိပါတယ်ဒီခုမဲဆန္ဒရှင်ထုတ်ပြန်မှုဟာပထမကြိမ်ဖြစ်တယ်ဒီကြိမ်မှာပြည်သူများကြည့်ပြီးတော့မှလိုအပ်ချက်တွေကိုပြင်ဆင်မှုများပြုလုပ်ပြီးတော့မှအောက်တိုဘာလမှာဒုတိယကြိမ်ထပ်မံပြီးတော့မှမဲဆန္ဒထပ်မံထုတ်ပြန်သွားမယ်လို့ဒီကောက်ပွဲကော်မရှင်ကကြေညာထားပါတယ်ထပ်မံထုတ်ပြန်မဲ့မဲဆင်းများမှာပုံမူပြီးတော့မှတိကျမှန်ကန်စေအတွက်လည်းပဲဒီကောက်ပွဲကော်မရှင်ခြေရည်ဥထုတ်ရေးဦးစီးဌာနနဲ့ညှိနှိုင်းပြီးတော့မှကျွန်တော်တို့ဆက်လက်ဆောင်ရွက်စီမံချက်ကိုလည်းပဲကျွန်တော်ရေးဆွဲထားပါတယ်အဲ့ဒီစီမံချက်မှာလုပ်ငန်းဖွဲ့သုံးဖွဲ့ခွဲပြီးတော့မှဆောင်ရွက်သွားမှာဖြစ်ပါတယ်လုပ်ငန်းဖွဲ့သုံးဖွဲ့ရဲ့ဆောင်ရွက်မဲ့လုပ်ငန်းအကြမ်းပြင်ကတော့ကျွန်တော်တို့ပထမအဖွဲ့အနေနဲ့မြို့နယ်ရုပ်ောက်ပွဲကော်မရှင်အဖွဲ့ဝဲရုံးမှာထိုင်ပြီးတော့မှဒီကောက်ပွဲကော်မရှင်ဖွဲ့ဝင်များတွေဦးဦးစီးဌာနမှတာဝန်ရှိပုဂ္ဂိုလ်များနဲ့ကျွန်တော်တို့ဌာနကဝန်ထမ်းများပူးပေါင်းပြီးတော့မှဒီမဲဆင်းတွေကိုပြန်လည်တိုက်ဆိုင်စစ်စစ်ပြီးတော့မှပြည်သူများတင်ပြလာတဲ့ပြင်ဆင်ရေးလုပ်ငန်းများကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်ဒုတိယလုပ်ငန်းအဖွဲ့ရတော့ရက်ွက်ကြေးရွာဥစုများကိုကွင်းဆင်းမှာဖြစ်ပါတယ်အဲ့လိုကွင်းဆင်းပြီးတော့မှမဲဆန္ဒအစင်းကိုကောက်ယူမှာဖြစ်ပါတယ်နိုင်ငံသားစီးကပြများထုတ်ပေးလုပ်ငန်းများကိုလည်းပဲဆောင်ရွက်ပြီးတော့မှဖြစ်ပါတယ်ပြင်ဆင်ရေးလုပ်ငန်းများကိုလည်းတပါတယ်လုပ်ငန်းဆောင်ရွက်တော့မှဖြစ်ပါတယ်အလားတူပါပဲနောက်တစ်ခွက်ကတော့မြို့နယ်ဦးစီးမှုရုံးမှာကျွန်တော်အခြေစိုက်ပြီးတော့မှရုံးကိုလာရောက်ဆောင်ရွက်တဲ့မဲဆန္ဒရှင်များတွေလိုအပ်တဲ့လုပ်ငန်းများကိုဒီကာလမှာကျွန်တော်တို့ဆောင်ရွက်ပြီးတော့မှဖြစ်ပါတယ်အဲ့ဒီလုပ်ငန်းများကိုတော့ဆောင်ရွက်တဲ့နေရာမှာသက်ဆိုင်ရာဌာနများနဲ့ပူးပေါင်းပြီးတော့မှပြည်သူလူထုကိုလည်းပဲကျွန်တော်တို့အသိပညာပေးခြင်းများတို့ရေဒီပိုင်းနဲ့ဆောင်ရွက်တော့မှာဖြစ်ပါလေ။အဲဒီလုပ်ငန်းတွေကတော့ကျွန်တော်တို့မြို့နယ်ရုပ်ောက်ပွဲကော်မရှင်နဲ့ပွဲဝဲများနေရနေပြီးတော့မှစာနာမဲပြည်ပိုင်ခွင့်ရှိသူများနဲ့နိုင်ငံသားစီစီကပြဖြည့်သွင်းရန်ကြံရှိသူအစင်းများကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်တော့ပါမယ်။ဖြည့်သွင်းတော့ပါမယ်။အချို့နိုင်ငံသားစီစီကပြတွေကပြည်သူများအနေနဲ့မိတာတွေရှိပါတယ်။မထက်မိတာတွေရှိပါတယ်။အချို့ကလည်းနိုင်ငံသားစီစီကပြပျောက်သွားတာတွေရှိပါတယ်။ဒါမှမဟုတ်
မဲဆန္ဒရှင်ဆင်းမှာကွက်လက်ဖြစ်တဲ့ဖြစ်နေတဲ့ကျွန်တော်တို့နိုင်ငံသားစီရေးကဗျာစီရင်နံပါတ်တွေကိုကျွန်တော်တို့ဝင်းစင်းလဲဆောင်ရွက်ပါမယ်ရုံးမှာလဲတိုက်ဆိုင်စစ်ဆေးပါမယ်ပြီးတော့မှကျွန်တော်တို့ကူပေါင်းပြီးတော့မှလည်းပဲကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးလိုပါတယ်ဒါအပြင်ကျွန်တော်တို့နိုင်ငံသားစီရေးကဗျာမလို့ရသေးသူများမရှိသူများကိုလည်းပဲတက်ဆိုင်ရာရက်ွက်ကြီးပါဥစုများလာသူတင်တည်နှိုင်းပြီးတော့မှကျွန်တော်ကိုင်းစင်းဆောင်ရွက်သွားမှာဖြစ်ပါတယ်အချိန်နဲ့မှာပဲကိုဗစ်ရောဂါကာဝေးကြီးနဲ့ပတ်သက်ပြီးတော့မှကျမကြီးနဲ့အာဇာဝင်းကြီးဌာနကလမ်းကြောင်ကြများကိုလည်းပဲကျွန်တော်တို့ဝန်ထမ်းများကတတိကျလိုက်နာလုပ်ဆောင်သွားမှာဖြစ်တယ်လို့ပြည်သူများကိုလည်းပဲအသိပညာပေးပြီးတော့မှတိကျစွာလိုက်နာဆောင်ရွက်သွားမှာဖြစ်ပါတယ်။မှခင်ဗျာကျွန်တော်တို့ဝင်းဌာနအနေနဲ့ဤပရောက်မြန်မာနိုင်ငံသားရွှေပြောင်းလူသမားများကိုလည်းပဲနေဆက်ကိတ်များမှဝင်ရောက်လာသူများကိုလက်ခံလေးရှိပါတယ်။စုစုပေါင်းနေဆက်ကိတ်များကဝင်ရောက်သူ 34,539 ဦးရှိပါတယ်။ကျေးဇူးလင်းမြတ်နဲ့ပြန်လဲဝင်ရောက်လာသူများဟာ2423ဦးရှိပြီးတော့မှစုစုပေါင်း 34,362 ဦးရှိနေတာဖြစ်ပါတယ်။အဲ့ဒီပြန်အောင်လဲရောက်ရှိလာတဲ့ကျွန်တော်တို့ခြေပြောင်းလူသားများကိုလည်းပဲသက်ဆိုင်ရာဒေသတွေမှာစာနာမဲပေးရေးကိုလည်းပဲကျွန်တော်တို့စီစဉ်ဆောင်ရွက်လေ့ရှိပါတယ်။ခြေပြောင်းလူသားများရဲ့နေထိုင်ရာအရက်ဒေသများမှာရှိတဲ့တိုင်းဒေသကြီးနဲ့ပြည်နယ်များကိုလည်းပဲကျွန်တော်တို့စီစဉ်နေပြုတ်ပို့ပြီးတော့မှဆောင်ရွက်လည်းရှိပါတယ်။လားတူပါပဲ။ဒီပတ်နိုင်ငံများမှာရှိတဲ့မြန်မာလူသားများကိုလည်းပဲတက်ဆိုင်ရာမြန်မာတန်ရုံးများမှာဒီပတ်ရောက်ဆန္ဒမဲပေးနိုင်ရတဲ့ကိုလည်းပဲတက်ဆိုင်ရာဌာနများနဲ့ညှိနှိုင်းပြီးတော့မှစီစဉ်ဆောင်ရွက်လည်းရှိပါတယ်။အပိုင်းနဲ့အနေနဲ့ကျွန်တော်ဆက်လက်တင်ပြလိုတာကတော့ဆန္ဒမဲပေးဖို့အတွက်တွင်းစင်းစီမံချက်ဆောင်ရွက်တဲ့နေရာမှာမြေပြင်မှာတွေ့ကြုံရတဲ့အခက်အခဲလေးများကိုကျွန်တော်ဆွေးနွေးလိုပါတယ်။အလုံးတည့်အတိုင်းပါပဲ။ကိုဗစ်ဒီကာလဟာကိုဗစ်ကာလဖြစ်တဲ့အတွက်ကျန်းမာရေးဆိုင်ရာကန့်သက်ချက်များနဲ့ဒီလုပ်ငန်းများဆောင်ရွက်ရတဲ့အတွက်ကြောင့်ကျွန်တော်တို့ကန့်သက်ချက်များစင်ကုန်များရှိခဲ့ပါတယ်။ဒါအပြင်အခုကာလဟာမိုးရင်းကာလဖြစ်တဲ့အတွက်တွာလာထုတ်ရှမ်းမှုများမှာလည်းပဲကန့်သက်ချက်များရှိပါတယ်။ဒါအပြင်ပြပကိုရောက်ရှိနေတဲ့သူများရဲ့အချက်လက်များကိုလည်းပဲကျွန်တော်တို့နေအိုတွားရောက်ပြီးတော့မှကောက်ခံတဲ့အခါမှာကျန်းနေခဲ့သူများကအချက်လက်များကိုတိကျသွားမဖြေကျနိုင်တာလည်းပဲကျွန်တော်တွေ့ရပါတယ်။အခြားဒေသကိုကာလရှည်တွားရောက်နေထိုင်ပြီးတော့မှပုံစံတစ်စဲချွေပြောင်းမှုမရှိခြင်းကြောင့်မဲဆန္ဒဆင်းရှင်ဆင်းမှာကျွန်တော်တို့ပါဝင်ငယ်ချင်းမရှိဘူးလို့လည်းကျွန်တော်တို့တွေ့ပါတယ်။အချက်လက်များပြည်သူပငံမှုမရှိတာလည်းပဲကျွန်တော်တို့တွေ့ရခြင်းဖြစ်ပါတယ်။ဒါအပြင်တချို့ပြည်သူများအနေနဲ့မိမိတို့ရဲ့ဝေးတက်ကြီးကိုကျွန်တော်တို့ပတ်ပတ်ပြီးတာလည်းရှိပါတယ်။အိမ်တော်စုမှာလည်းဝေးဖွာကြောင်မှတ်ပုံတင်ဆင်းအမီကျွန်တော်တို့ဖြည့်သွင်းထားခြင်းမရှိတာလည်းပဲတွေ့ရပါတယ်။ကျွန်တော်တို့ကိုင်းစားမပေးတဲ့အချိန်မှာလည်းပဲကျွန်တော်တို့လာရောက်ပြီးတော့မှလုပ်ဆောင်နိုင်မှုမရှိတာခီးလွန်နေများလွန်နေတာများလည်းကျွန်တော်တို့တွေ့ပါတယ်။ချို့ဒေသများမှာလည်းပဲလုံခြုံရေးရကန့်သက်ချက်များရှိနေတာတွေဖြစ်တဲ့အတွက်အဲ့ဒီဒေသတွေမှာသက်ဆိုင်ရာပြည်နယ်အစိုးရလုံခြုံရေးအဖွဲ့အစည်းတို့နဲ့ကျွန်တော်တို့ညှိနှိုင်းခွင့်ပြုချက်ရယူပြီးတော့မှတွားရောက်ရရအနေထားလေးတည်းဖြစ်ပါတယ်။ဒီလိုပင်ဖြစ်စေကျွန်တော်တို့ဒီကိုကွေ့ကာလမှာရွှေပြောင်းလူသမားများအနေနဲ့နေရပြောင်းရွှေ့မှုများများပြားနေပါတယ်။ဒါပြည်တွင်းမှာရှိတဲ့ရွှေပြောင်းလူသမားများရောဒီပါရောက်ရှိလာတဲ့ရွှေပြောင်းလူသမားများပါကျွန်တော်တို့နေရာပြောင်းရှိမှုများပြောင်းနေတဲ့ညပြားနေတဲ့အတွက်မဲဆန္ဒရှင်စင်းများဟာအမြဲတမ်းပြောင်းလဲနေတာဖြစ်ပါတယ်။အဲ့ဒီအခက်အခဲများကိုတော့ကျွန်တော်တို့တက်ဆိုင်ရာအဖွဲ့အစည်းများပုဂ္ဂိုလ်များရည်ကြီးတာဝန်ရှိပုဂ္ဂိုလ်များနဲ့ညှိနှိုင်းပြီးတော့မှလာမယ့်ကာလများမှာပုံမူပြီးတော့မှတိတိကျကျဖြစ်အောင်ကျော်လွှားနိုင်အောင်ကျွန်တော်တို့ကျန်းမာရေးညွှန်ကြားချက်များနဲ့အညီဆောင်ရွက်နိုင်အောင်ကျွန်တော်တို့ဆက်လက်ပြီးတော့မှဥပပေါင်းလို့ဆောင်သွားပါမယ်လို့ဆွေးနွေးလိုပါတယ်။နောက်အပိုင်း၃အနေနဲ့ကျွန်တော်ဆွေးနွေးခြင်းတဲ့အချက်ကတော့ဒီကိုဗစ်ကာလအတွင်းမှာဒီကောက်ဘွယ်အောင်မြင်စွာကျင်းပနိုင်ဖို့အတွက်ကိုကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ကျန်းမာရေးလမ်းညွှန်ချက်များနဲ့ညီပြင်ဆင်ထောင်ဆောင်ရွက်မှုများကိုကျွန်တော်တင်ပြလိုပါတယ်။မြန်မာထိုင်းတရုတ်အိန္ဒိယနယ်စပ်ဝန်ထွက်ပေါက်များမှာမြန်မာရှေ့ပြောင်းလူသမားများပြန်လည်ဝင်ရောက်လာတဲ့အခါမှာကျန်းမာရေးနဲ့အကစားဝန်ကြီးဌာနကသတ်မှတ်ထားတဲ့ COVID-19 ကာကွယ်ရေးဆိုင်ရာညွှန်ကြားချက်များနဲ့ညီတိတိကျကျစစ်ဆေးပြီးမှသာကျွန်တော်တို့ဝန်ခွင့်ပြုခဲ့တာဖြစ်ပါတယ်။လာလူပါပဲကဲစေးလင်းများနဲ့ပြန်လဲရောက်ရှိလာသူများကိုလည်းပဲဒေသများကိုရောက်ရှိတဲ့အချိန်မှာကျမရဲ့ဝင်းထားကျမရဲ့နဲ့အားသာဝင်းထားတာမှာတာဝန်ရှိသူများခြားသောဝင်းထားတာများတာဝန်ရှိသူများနဲ့ပူးပေါင်းပြီးတော့မှစနစ်တကျစစ်စစ်ပြီးမှဝင်ရောက်ခွင့်ပြုခဲ့တာဖြစ်ပါတယ်။ကိုဗစ်ကာလအတွင်းမှာမြေပြင်ကွင်းစင်းကောက်ယူတဲ့ဝန်ထမ်းများကိုလည်းပဲကျမရဲ့ညွန်ကြားချက်များနဲ့ညီတိကျစွာလိုက်နာဆောင်ရွက်တော့ဖို့ညွန်ကြားထားပြီးဖြစ်ပါတယ်။ဥပမာအဖြစ်နှာခေါင်းစီးတက်တာလက်စီးတာအကွာဝေးတက်မှတ်ချက်များအတိုင်းလိုက်နာဆောင်ရွက်တာကိုကျွန်တော်တိကျကျဆောင်ရွက်စီမှာဖြစ်ပါတယ်။ဒ
အချိန်ထဲမှာပဲပြည်သူများကိုလည်းပဲအသိပညာတွေပေးတာလိုက်နာဆောင်ရွက်စေတာစာတော်များဖတ်ဝေခြင်းလုပ်ငန်းများကိုလည်းပဲကျွန်တော်တို့ကြပြိုင်နေကျွန်တော်လှုပ်ဆောင်သွားမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ရုံးကိုလာရောက်လှုပ်ဆောင်မဲ့မေဆန္ဒရှင်များကိုလည်းပဲအပူချိန်တိုင်းတာတမအကွာဝေးတွေနှထိုင်စေတာနှာခေါင်းစည်းတတ်တာလက်စေးတာကျမ်းမာရေးညွှန်ကျမကြင်ကြားချက်များနဲ့ပြည့်စုံအောင်ကျွန်တော်တို့စီစဉ်ဆောင်ရွက်ထားပါတယ်ဆက်လက်လဲဆောင်ရွက်သွားမှာဖြစ်ပါတယ်ဒီကုတို့အနေနဲ့ကျွန်တော်ဆွေးနွေးကြရတဲ့အချက်ကတော့ COVID-19 ရောဂါကာဝယ်ထိန်းချုပ်ရေးအတွက်ကျန်းမာရေးနဲ့အာဇာဝင်ရေးဌာနညွှန်ကြားချက်များနဲ့ညီကျွန်တော်ရုပ်ောက်ပွဲကော်မရှင်ထူရေအုပ်ချုပ်ရေးဦးစီးဌာနနဲ့ကျွန်တော်တို့ဝင်ရေးဌာနတုံ့ပြန်ပူးပေါင်းပြီးတော့မှပြည်သူများရဲ့ကျွန်တော်တို့ပူးပေါင်းမှုစွမ်းအားကိုကြားယူပြီးတော့မှလာမယ့်2010ပြည့်ရုပ်ောက်ပွဲမှာမဲဆန္ဒစင်စင်ပါဝင်သည့်ပါဝင်သည့်ကျွန်တော်တို့ဒီများအားလုံးပါဝင်စေရေးဒီကျွန်တော်တို့ရုပ်ောက်ပွဲလုပ်ငန်းကြီးအောင်မြင်ဆုံးမစွာကျင်းပနိုင်ရေးတွေကျွန်တော်တို့တက်တက်ကြွကြွအကျိုးပန်းလုပ်ဆောင်သွားမှာဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒီကနေ့လေးကိုဦးသိန်းစီကိုထပ်ပေးနေတာတော့စစောကပြောသားတယ်လို့ပေါ့နော်စီးရင်းလေးကအခုဆိုရင်အခုထုတ်ပြန်ပြီးသားမယ်စန္ဒရှင်စီမှာအမှားယွင်းတွေအများကြီးပါပါတယ်တချို့တွေက2015ရုပ်ောက်ပွဲတုန်းကမှန်တဲ့ဟာတွေကြောင့်အခုမှအားလုံးမှားနေတယ်လို့ပြောတဲ့လူတွေလည်းရှိပါတယ်ဒါပြတော့တချို့မှားတာတွေကလည်းဟိုဥပမာဆိုလို့ရှိရင်ဥစားဒီနာမည်ကရှေ့လို့တလုံးလောက်ကြိုင်ခဲ့တာအဲ့ဒါမျိုးမဟုတ်ဘူးပေါ့နော်တချို့ကြတော့နာမည်ကတူကိုမတူတာလို့နောက်တချို့ကြတော့လည်းဒီမွေးတက်ဂရစ်နေ့နဲ့ပါနေပတ်သက်လို့ရှိလို့ရှိရင်ဟိုဒီတကယ်မွေးတက်ဂရစ်ကတမျိုးဟိုမှာရေးထားတာတခြားနည်းနည်းစင်လူရိုးမှားကိုမဟုတ်တာတွေလည်းတော်တော်များပါပါတယ်လို့ဆိုပါတယ်နောက်တယောက်ကဆိုလို့ရှိရင်သူညီကိုနှစ်ယောက်ပဲရှိတယ်ကိုညောင်မရှိတာအသက်ရှင်တဲ့သူရဲ့နာမည်မပါဘဲနဲ့သိဆုံးသွားပြီးတဲ့လူရဲ့နာမည်ပဲပါလာတယ်ပေါ့နော်စသဖြင့်အဲ့ဒါမျိုးတွေကတော်တော်များတယ်ဆိုတာသူတန်နေကြနေရပါလေအဲ့ဒါတွေကဘယ်လိုကြောင့်များဒီလိုဖြစ်တာလဲလို့ဦးသိန်းစွေသုံးသပ်ပါနဲ့ကျွန်တော်တို့လည်းပဲမဆွနေတဲ့အချက်တွေကိုကြားပါတယ်ခင်ဗျာအဲကျွန်တော်မိသားစုမှာတောင်မှအဲ့ဒီလူမှားတာတွေကျွန်တော်ဟိုတွေ့ပါဖြစ်ပါတယ်ဖြစ်ပေါ်ပါတယ်ဥပမာအဖြစ်ကျွန်တော်ရဲ့အဲတားရဲ့မိခင်နာမည်မှားလွဲပါလေကျွန်တော်ချွေးမရဲ့အဲဆုံးသွားတဲ့အဖွားရဲ့နာမည်ပြန်ပါနေပါတယ်ဝိသက်ကတောင်မှနည်းနည်းဟိုအသက်ပြန်ငယ်နေပါသေးတယ်ဘာဖြစ်လို့ဖြစ်ရလဲလို့ဆိုရင်ကျွန်တော်တို့ဒီရက်ကြီးကိုကွင်းဆင်းပြီးတော့ကောက်တဲ့ခါတွေကယခင်ကလို့ကျွန်တော်တို့အိမ်တော်သူဆင်းပေါ်အခြေမခံမဲနဲ့ရှိတာကိုကောက်တဲ့အတွက်ကောက်ယူတဲ့ပုဂ္ဂိုလ်များအနေနဲ့ကျွန်တော်တို့ဖြစ်သွင်းတဲ့နေရာမှာဆင်းဖြစ်သွင်းတဲ့နေရာမှာကောက်ယူတဲ့နေရာမှာအားနည်းရရှိလို့ဖြစ်လေဖြစ်နိုင်ပါတယ်။ဘာဖြစ်လို့ဟိုအိမ်တော်စုစင်းပေါ်မှာအခြေမခံလဲ။ကျွန်တော်တို့အဲ့ဒီကောက်ဆောက်ယူကောက်မဲ့စတင်ကောက်ယူမဲ့အချိန်မှာဒီကွယ်ကော်မရှင်နေနဲ့ပုံမူပြီးတော့မှစီရင်နေပြည့်စုံအောင်ကျွမ်းကြံတဲ့သူမရှိအောင်အိမ်တော်စင်းတွေကတချို့ကမဖြည့်သွင်းတာတွေရှိရင်ကျွန်တော်တို့ကြံခဲ့သူတွေရှိမယ်။ဒါမှမဟုတ်မြေပြင်မှာကောင်းရွှေလူသားတွေရောရွှေပြောင်းတာတွေလည်းများတဲ့အတွက်အရှိကိုကောက်ရင်ပုံမူပြီးတော့မှကျွန်တော်ပြည်သူအများစုမကျွမ်းမကြံပါမယ်။ဒီလိုတွေလည်းပဲပုံမူပြီးတော့မှမဲဆန္ဒရှင်ဆင်းမှာပြည့်ပြည့်စုံစုံပါပြီးတော့မှမဲပေးနိုင်တဲ့အခွင့်အရေးတွေအလုံးရအောင်မဲဆိုတဲ့ရည်ရွယ်ချက်နဲ့ကော်မရှင်ကသတ်မှတ်ပြီးတော့မှအရှိတိုင်းကောက်ယူတာဖြစ်ပါတယ်ခင်ဗျာအဲ့လိုကောက်ယူခဲ့တဲ့အတွက်ကျွန်တော်တို့ဖြည့်သွင်းတဲ့ပုဂ္ဂိုလ်များရဲ့အားနည်းချက်လည်းပါပါတယ်ပြန်လည်ပြီးတော့မှကူးယူတဲ့အခါမှာလည်းပဲစက်ကနေပြီးမှကျွန်တော်တို့ copy လုပ်တယ်အဲကူးယူတယ် paste လုပ်တယ်ပေါ့ကျွန်တော်ဒီအဲ့လိုလုပ်တဲ့နေရာမှာလည်းပဲဒီကွန်ပျူတာရိုက်နှက်တဲ့နေရာမှာလူရဲ့လူထောင်သူများရဲ့ချွေးင်းချက်ကြောင့်လည်းဖြစ်ပါလိမ့်မယ်။နောက်တစ်ခုကကျွန်တော်တို့ဒီစင်းတွေကိုပြန်လည်တိုက်ဆိုင်မှုအပိုင်းမှာလည်းပဲအားနေခဲ့တဲ့အတွက်ဒီလိုဖြစ်တယ်လို့ကျွန်တော်တို့လည်းသုံးသပ်ပါတယ်။ဒီဟာတွေလည်းကျွန်တော်တို့အသေးစိတ်သုံးသပ်ပြီးတော့မှအချက်လက်တွေကောက်ယူပြီးတော့မှဒါမဲ့ကာလတွေမှာဒုတိယကြိမ်အောက်တိုဘာလမှာထုတ်ပြန်တဲ့မဲဆန္ဒရှင်စင်းမှာတတ်နိုင်ဆုံးတိကျတိကျအောင်ကျွန်တော်တို့ကျင်ပြထားတဲ့စီမံချက်တိုင်းဆောင်ရွက်သွားမှာဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးလိုပါတယ်ခင်ဗျာ။ဒီကျမတို့ကနေပြောရုပ်ောက်ပွဲကော်မရှင်ဘက်ကိုသွားရမယ်ဆိုရင်ဦးမျက်နှာရည်နေနဲ့ကွန်ပျူတာစောစောတုန်းကဦးသိန်းစွေပြောတဲ့အချက်ကိုနည်းနည်းလေးဖြည့်ဆည်းပေးနိုင်မလားဟိုအိမ်တော်စုစီးရင်ကိုမတုံးမဲနဲ့ပေါ့နော်အရှိတိုင်းအရှိတိုင်းကောက်တယ်ဆိုတော့ကျမကစဉ်းစားတာလက်ရှိအိမ်တော်စုစီးရင်ပေါ်မှာအခြေခံပြီးတော့အရှိတိုင်းကောက်လို့မရဘူးလားအရင်တော့ဒါရှိတယ်ပေါ့နော်ဥပစေဒီအိမ်တော်စုစီးရင်တရားနည်းစင်းထဲမှာဒီလိုရှိတယ်အခုဒါဘာတွေပြောင်းသွားလဲအရင်တော့အတိုင်းမဲလားအဲ့ဒီလိုလုပ်လို့ရှိလို့ရှိရင်ရောစုံစုံလေးလည်းမဖြစ်နိုင်ဘူးလားဟိုအိမ်တော်စုစီးရင်ကကျမတို့တော့ပြဿနာမဟုတ်ဘူးကျမကဘာမှအမှားမရှိဘူးကျမတယောက်တည်းရှိတာဟိုအိမ်တော်စုမှာအဲ့တော့အဲ့ဒါတော့ကျမအိမ်တော်စုစီးရင်တော့ဘာမှမမှားဘူးပေါ့နော်ဒါနဲ့ဟိုကုကဦးသိန်းစစ်ရှင်ပြတာတော့ရေကောက်ပဲကော်မရှင်ကအိမ်တော်စုစီးရင်ပေါ်မှာအခြေမခံမင်းနဲ့အရှိအတိုင်းဆိုတော့
အိမ်တော်မျိုးစီရင်လည်းတုံးပြီးတော့အရှိတိုင်းလို့လို့မရဘူးလားအဖားပြောင်းလဲရှိလဲပေါ့ဒီအင်းတို့ဒီအင်းတော်စုစီရင်ကိုပြုစုတဲ့အချိန်ကနေစပြီးတော့လူတို့ဖို့လျှော့ရှိလားပြောင်းသွားတာရှိလားဝင်လာတာရှိလားစသဖြင့်ဟုတ်ကဲ့ပါမိုက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့2015မှာအိမ်တော်စုစီရင်ပေါ်မှာကျွန်တော်အခြေခံပြီးတော့ကောက်ခဲ့ပါတယ်အဲ့လိုအိမ်တော်စုစင်းပေါ်မှာ66မှာအခြေခံပြီးစင်းကောက်တဲ့အခါကျတော့တချို့ကဒီ66ရောက်အိမ်တော်စုစင်းရှိနေတော့လည်းပဲဒီနေရာမှာလူကမရှိတော့ဘူးအဲ့လိုဟာတွေကြုံရပါတယ်ခင်ဗျာတခါလူဘဲဆန္ဒရှင်ရှိနေတော့လည်းသူ့မှာ66မရှိဘဲဖြစ်နေပါတယ်ခင်ဗျာမရှိဘဲဖြစ်နေတဲ့အခါကျတော့အဲ့ဓာတွေကတချို့နေရာဆိုလို့ရှိရင်အိမ်တော်စုစင်းကဒီနေရာမှာလည်းရှိတယ်ဟိုနေရာလည်းရှိတယ်ဒီနေရာလည်းရှိတယ်ဒုလင်းလည်းတွတ်တွေ့ရပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့အခုကအိမ်တော်သူစီးရင်ကိုအခြေလုံးဝမခံနိုင်မှုပဲနဲ့အိမ်တော်သူစီးရင်66ကိုလည်းပဲကျွန်တော်အခြေခံတယ်အမှန်တကယ်လူနေနေလည်းကျွန်တော်တို့ဒီစီးရင်ကောက်ပါတယ်ခင်ဗျာအဲ့တော့အိမ်တော်သူဟိုစီးရင်ရှိရင်အိမ်တော်သူစီးရင်66ရှိနေ66တိုင်းကျွန်တော်တို့ကောက်ပါတယ်အိမ်တော်သူစီးရင်အိမ်တော်သူစီးရင်66တော့ရှိနေတယ်ဒါမှလူကမရှိဘူးလူကမရှိရင်ကျွန်တော်တို့အဲ့ဒါကိုမကောက်ပါဘူးများနောက်တစ်ခါလူရှိတယ်အိမ်တော်သူစင်း66မရှိဘူးဆိုရင်ကျွန်တော်တို့စင်းကောက်ပါတယ်ခင်ဗျာအခုဒီကောက်တဲ့နီးလေးကတော့ကျွန်တော်တို့ဟိုတော်တော်သဘောကျပါတယ်ခင်ဗျာဒါတွေကတော့ပို့ပြီးတော့ဟိုမဲဆန္ဒရှင်စင်းဥယေဖောင်းပွာလာလဲကျွန်တော်တို့ဟိုမရှိနိုင်တော့ဘူးမဲဆန္ဒအတက်နိုင်ဆုံးတော့တော်တော်လေးတော့နီးဆက်သွားတဲ့သဘောပြီးတော့ကျွန်တော်တို့ခံစားပါတယ်ခင်ဗျာသို့တော်လည်းပဲဒီမှာတော့လက်တွေ့ကြတဲ့အခါကျတော့ခုနလိုမဲဆန္ဒစင်ကတ်လိုက်တဲ့အခါကျတော့ဒီအမားအယွန်းတွေကတော့ဟိုများလာတာတွေ့ရပါတယ်။များလာတွေ့ရတယ်။အဲ့တော့များလာတာတွေ့ရတာမှဟိုဥပမာကျွန်တော်တို့အခုမဲစင်ကတ်လိုက်တဲ့ဆိုရင်ကျွန်တော်တို့က38.5တန်းကျော်ကျွန်တော်ရပါတယ်။အဲ့လိုလာတဲ့ခါမှာလာကြည့်သူက6တန်းနဲ့6သိန်းကျော်ရှိပါတယ်။ဒါကျွန်တော်တို့တော်တော်တော့ဟိုကျွန်တော်တဖက်ကတော့မှိုင်းဝင်တာတွေမပြည့်စုံတာတွေတွေ့တယ်သို့တော်လည်းပဲတကယ်လာကြည့်တဲ့ဥည်က6သိန်းကျော်ခဏအထိမနေ့အထိပေါ့တော်တော်အားရချင်တဲ့ဆရာကအဲဒီတော့တခါမှအဲ့ဒါလိုမကြည့်ဘူးပါဘူးဗျာမကြည့်ပါဘူးအမရဲ့မသိလို့လာကြည့်တာလားမသိဘူးကျွန်တော်တို့နေ့ဒီတရင်အချက်တွေပို့နေပါလေခင်ဗျာမနေ့အထိကျွန်တော်တို့အားလုံးပေါင်းလိုက်တာမှာ6သိန်းကျော်လာကြည့်ပါတယ်တော်တော်လေးကျွန်တော်တို့ကျေနပ်မိပါတယ်အဲ့ဒီမှာမှကျွန်တော်တို့ပုံစံ3တဲ့တောင်းဆိုတာကတော့ကျွန်တော်တို့2သိန်းတောင်းကျော်ရှိရတာမှာနောက်ပြီးတော့ကျွန်တော်ဟိုကန့်ွက်တာပေါ့ပုံစံ4နဲ့ကန့်ွက်တာတော့6,600ကျော်ရှိပါတယ်နောက်ပြီးတော့အချက်လက်တွေမှားရင်းလာပါတယ်ဆိုတာဟိုတင်ပြတာပုံစံ4ခန့်ငယ်နဲ့အချက်လက်တွေမှားလို့တင်ပြတာ1,500ကျော်ရှိပါတယ်ဒါတွေလည်းပဲကျွန်တော်တို့ခုလှမ်းပြီးတော့ကျွန်တော်မေးကြည့်တဲ့ခါကျတော့ရန်ကုန်တိုင်းဒေသကြီးဆိုလို့ရှိရင်အခုတို့လောက်ရတဲ့ဟာများတွေကိုတို့ဟိုတောက်လျှောက်တော်တော်များများတို့တောက်လျှောက်ပြန်ဖြစ်နေပါတယ်ဟိုကျန်တဲ့ဟာလည်းပဲကျွန်တော်ခုနပြည်တော်သူဝင်ကြီးအေဦးသိန်းစုပြောသေးပြီပဲသူတို့ဟိုဌာနကတို့ကြာလန်းနေပေါင်းလိုက်လို့ဆိုရင်ကျွန်တော်တို့ဟိုတော်တော်ဟိုကောင်းတော်မဲ့သဘောဟိုရှိပါလေခင်ဗျာဒါကိုကျွန်တော်တို့ကအဲနောက်တစ်ချိန်လဲကျွန်တော်ကတ်ပါမယ်ခင်ဗျာအခုကျွန်တော်တို့ဒီအခုတောင်းဆိုထားတဲ့ဟာတွေကိုကျွန်တော်တို့ဟိုတက်တဲ့ဟာအထွေထွေအုပ်စုဌာနရဲ့ဒုမှုကြီးကြီးဦးစံတာရဲ့ကျွန်တော်ပေါင်းပြီးတော့အမြန်တို့သားတဲ့ကျွန်တော်တို့ဟိုဖြည့်သွင်းသွားပါမယ်နောက်တစ်ခါကျွန်တော်တို့ကဒါတို့ဖြည့်သွင်းပြီးရင်ဒီမဲဆန္ဒရှင်စည်ရင်တွေကိုဟိုလွတ်တော်ကိုယ်စားလှယ်လောင်းတွေကြီးညာပြီးတဲ့အခါအမိုက်အဲ့ဒါကိုကျွန်တော်တို့ကလွတ်တော်ကိုယ်စားလှယ်လောင်းတွေကိုသူတို့ရဲ့မဲဆန္ဒရှင်တွေဘယ်သူတွေကြံနေတယ်လဲဆိုတာကိုကျွန်တော်ကဒီမဲစင်ခုပြုတ်ပြုတ်ဒါမဲစင်တစုံစီစီရင်နဲ့လုပ်ပြီးတော့ကျွန်တော်တို့ပေးဖို့လဲအစီအစဉ်ရှိပါတယ်ခင်ဗျာဟိုကလေးကကျွန်တော်ဒါဟိုစီစဉ်ပြီးတာပါအဲ့ဒါလို့ကျွန်တော်တို့ဟိုဖြည့်လိုက်မယ်ဆိုတော့ဖြစ်ရင်ဒီမဲစင်ကတော့တော်တော်လေးကျွန်တော်တို့ဟိုနီးစပ်သွားမယ်မဲစင်ဖြစ်ပါတယ်ကျွန်တော်တို့ရာနှုန်းတွက်တဲ့ခဏမှာတော့ဟိုတကယ်ဖောက်ပွားနိုင်စရာအကြောင်းမရှိဘူးလို့သုံးသပ်ရရှိပါတယ်။ဒါကျွန်တော်ရဲ့ဟိုတွေးရှိချက်ကျွန်တော်တို့ကတော့တော်တော်ဟိုအားရတယ်။ဟိုမှားတာတစ်ဖက်ပါဟိုကျွန်တော်တို့ပြုစုထားတဲ့စည်ရင်းအရာဆိုရင်တော့ပြင်တော်တော်ဟိုနင်းနီးစက်တာဖြစ်တယ်လို့ကျွန်တော်တို့ဒီတိုင်းမဲ့ကျွန်တော်ယုံကြည်ပါတယ်အမ။မှားတာလေစောစောစီးစီးမှားတာတော့ပြင်ဖို့အချင်းရှိတာပေါ့နော်။အဲ့တော့ဟုတ်ကဲ့ပါနော်ဦးမင်းနဲ့နောက်တစ်ခုကတော့ဒီဟာတစ်ဖက်ကတော့ဒီမဲဆန္ဒရှင်စီးရင်းနေမှာမို့ပေါ့နော်နောက်တစ်ခုကတော့ဒီမဲဆန္ဒရှင်နေတာမဲလာပေးတဲ့အခါကြလို့ရှိရင်ကျမကြီးကလုံလုံချုံချုံနဲ့မဲပေးနိုင်မှာဒါအဓိကဒါကျမတို့စဉ်းစားရမယ့်ကိစ္စဖြစ်ပါတယ်ဒီအချိန်မှာဒါကတော့ဘယ်တော့မှမနဲ့မတူခဲ့တဲ့
့ဥယျကပွဲပေါ့နော်ဖိမဲဆန္ဒရှင်တွေရဲ့ကျမကြီးအတွက်ပါကျမတို့ကစဉ်းစားပြီးစီစဉ်ရမယ်ဥယျကပွဲဆိုတော့အဲ့ဒါဥမိုင်းတို့ဥယျကပွဲကော်မရှင်ကဒီကျမကြီးနဲ့ပတ်သက်လို့ဘယ်လိုများအစီအစဉ်တွေလုပ်ထားလဲဘယ်လိုများကျမကြီးဝန်ကြီးဌာနနဲ့ပူးတွဲပြီးဆောင်ရွက်နေလဲဆိုတာပြောပြလို့ရမှာဟုတ်ကဲ့ပါအမကျွန်တော်တို့လည်းပဲဒီ2020ရွေးကောက်ပွဲကြီးကိုမဲဆန္ဒရှင်တွေစိတ်ချမ်းသာကိုချမ်းသာနဲ့ပျော်ရွှင်ချမ်းမြေ့စွာနဲ့မဲလာပိတ်ဖို့ကျွန်တော်တို့တော်လိုက်ကိုကျွန်တော်တို့ညှို့နေပါတယ်ညှို့နေထားပါတယ်ချစ်လက်ဖြစ်စေချင်ပါတယ်ဒါကြောင့်လည်းပဲကျွန်တော်တို့ဒီကျမကြီးဝန်ကြီးဌာနကတာဝန်ရှိတဲ့သူတွေနဲ့ဒီတော့ရွေးကောက်ကော်မရှင်မှာကျွန်တော်ကြည်လက်အစီအစဉ်တရားလုပ်ခဲ့ပါတယ်အဲ့တော့အဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့မဲဆန္ဒရှင်တွေနဲ့မဲပေးတဲ့နေရာမှာဘယ်လိုလုံခြုံမလဲဘာတွေလုပ်ရမလဲဘာတွေဆောင်ရမလဲဘာတွေရှောင်းရမလဲဆိုကျွန်တော်ကိုယ်လေးညီနိုင်ကြတယ်အဲ့ဒီညီနိုင်ချက်တွေရလက်တွေ့ကျွန်တော်တို့တရုတ်ပြမဲယုံကျွန်တော်တို့ပါတယ်အဲ့ဒီခါမှာလည်းပဲတက်ဆိုင်ကျမယုံကြီးဌာနတာဝန်ရှိတဲ့သူတွေလာရောက်ပြီးတော့ကြီးချက်ပါတယ်ကျွန်တော်လျှို့ဝဲဟိုတရုတ်ပြမဲယုံဟိုစီမံဆောင်ရွက်ပြီးလေ့ကျင့်ကြတယ်အဲ့ဒီမှာကျွန်တော်တို့မဲယုံအတွင်းမှာအခင်းအကျင်းလာတော့ဟိုမဲယုံမှုရယ်မဲယုံအဖွဲ့ဝင်ရယ်အားလုံးကကျွန်တော်တို့မျက်နှာဖုံးကာပါတယ်ကျွန်တော်တက်ပါတယ်နှာခေါင်းစည်းတွေကျွန်တော်တက်ပါတယ်လက်တွေလည်းကျွန်တော်တို့ဆွတ်ထားပါတယ်နောက်တန်းအောင်လေတယောက်နေဖို့တာထဲလည်းနေဖို့ထိုင်ဖို့အမှတ်ထားတာလည်းပဲ6ပေးกว่าထိုင်ကုန်နေကျွန်တော်တို့ချထားပေးပါတယ်နောက်တစ်ခါကျွန်တော်တို့မဲယုံမှာလာရောက်ပြီးတော့ကြည့်ရှုလေးကြည့်ရှုကြမယ်တက်ဆိုင်လွှတ်တော်ကိုယ်စားလှယ်တွေရဲ့မဲယုံကိုယ်စားလှယ်အကူကိုယ်စားလှယ်တွေနောက်ရွေးကောက်ပဲလေ့လာတဲ့သူတွေသူတို့ထိုင်ဖို့အတွက်လည်းပဲထိုင်ကုန်တွေကိုကျွန်တော်တို့က6ပေးကအကွာစီကျွန်တော်တို့ဟိုလုတ်ထားပါတယ်။နောက်မဲုံနဲ့မှလည်းပဲမဲဆန္ဒရှင်တွေလာရတဲ့ခါမှာတယောက်ရက်ဖို့နေရာလေးတွေ6ပေအကွာရက်ဖို့နေရာလေးကိုကျွန်တော်ဟိုငြိမ်းချမ်းမြန်မှကျွန်တော်ဟိုတင်ကအမှတ်တရမှတ်ထားပါတယ်။အဲလိုပဲကျွန်တော်မဲုံအတွက်မှကျွန်တော်တို့ပြင်ဆင်ထားပါတယ်။မဲုံပြင်ပမှတော့ဖြစ်ရင်မဲဆန္ဒရှင်တွေလာတဲ့ခါမှာတို့မဲုံမဝင်မှကြည့်နိုင်မဲ့မဲစင်းတွေရှိမယ်။ပယ်မဲ့နမူနာတွေရှိတယ်။နောက်ခိုင်လုံးမဲ့နမူနာပုံစံတွေရှိတယ်။ဒါတွေကြည့်ကတ်ထားတဲ့နေရာမှလည်းပဲမဲဆန္ဒရှင်တွေတယောက်နဲ့တယောက်ဒီ6ပေကအကွာနဲ့ကျွန်တော်တွားနိုင်မှုဒီဘက်ကဝင်မယ်ကြည့်ပြင်ဒီဘက်ကထွက်မယ်စသဖြင့်ဒါလို့ကျွန်တော်တို့ဟိုစီစဉ်ထားပါတယ်စီစဉ်ထားခဲ့ပါတယ်နောက်ပြီးတော့မဲရင်နဲ့ဝင်တော့မယ်ဆိုလို့ရှိရင်လက်ဆေးပါတယ်လက်ဆေးပြီးတော့ကျွန်တော်တို့နောက်အပူချိန်တိုင်းပါတယ်အပူချိန်တိုင်းပြီးတော့မဲဆန္ဒရှင်ကမဲရင်နဲ့ဝင်တယ်ဝင်တဲ့နေရာမှာလည်းပဲမဲရင်ဘဝမှာကျွန်တော်လက်တစ်ခါတော့လက်တက်ထားပါတယ်အဲ့ဒါလည်းမဲဆန္ဒရှင်ကိုယ်တိုင်ယူပါတယ်ကျွန်တော်တို့ကထုတ်ပြလိုက်လို့ရှိရင်ကျွန်တော်လက်နဲ့ကြည့်ပါဆိုသူကိုယ်တိုင်ယူမယ်သူကိုယ်တိုင်ဆွတ်တယ်ဆွတ်ပြီးတော့ကျွန်တော်တို့မဲုံနဲ့ကိုဝင်ပါတယ်မဲုံနဲ့ဝင်တဲ့ခါကျတော့မဲလက်မှတ်ထုတ်ပေးသူရှိမှသူကနေပြီးတော့မဲလက်မှတ်တောင်းဆိုပါတယ်တောင်းဆိုတဲ့အခါမဲလက်မှတ်ထုတ်ပေးသူကသူမဲဆန္ဒရှင်ပတ်မှန်မှန်မင်းများစစ်စစ်ပြီးတော့မှတ်လဲဆိုမဲလက်မှတ်ထုတ်ပေးလိုက်ပါတယ်မဲလက်မှတ်ထုတ်ပေးလိုက်ရင်ဒီမဲလက်မှတ်ကိုယူပြီးတော့မှသူမဲပေကန်းစီကိုသွားပါတယ်မဲပေကန်းစီမှာသွားပြီးတော့အဲ့တော့မဲဖလီယိုဝက်ပဲမဲပေကန်းနဲ့မှတတ်မှတ်တဲ့ဒစိတ်လုံးနဲ့သူနှိပ်ပါတယ်သူကြိုက်တဲ့လွှတ်တော်ကိုကျွန်တော်နှိပ်ပါတယ်အဲ့တော့ကျွန်တော်တို့ကမေးကြည့်တယ်ဒီလိုက်ကြီးဆွတ်ထားပြီးတော့ဒီဒစိတ်တုံးနဲ့လောက်ရတာဟာအခက်အခဲရှိသလားအဆင်ပြေသလားဆိုတော့အခက်အခဲမရှိဘူးအဆင်ပြေတယ်လိုက်မပါပဲလှုပ်တဲ့မျိုးပဲလှုပ်လို့ရပါတယ်လို့သူကပြောပါတယ်ခမမနှိချော်သွားတာတွေပါပုံမဖြစ်နိုင်ဘူးလားလက်အိမ်နဲ့ဆိုတော့ဘာဖြစ်လဲဆိုတော့ဒစိတ်တုံးနှိပ်တဲ့အခါမှာချော်မချော်ရဘူးလေသူစီမစ်စစ်ကန်းရှိတယ်ဟိုဘက်ဘေးရောက်နေလို့ရှိရင်လို့စသဖြင့်ဟုတ်တယ်သူကစဉ်းစားကြည့်တာပါဟုတ်တယ်တခါတုံးလက်အိတ်တွေကတော့ဟိုတဆိုင်သေးပေါ့နော်ဟိုကိုယ့်လက်နဲ့တော့ဟိုဆိုက်ကြိုက်တော့မဟုတ်ဘူးပေါ့အဲ့တော့တဆိုင်သေးဆိုတော့လက်အိတ်ကြီးကြီးရင်လည်းကြီးနေမယ်သေးတာတော့အကြောင်းမဟုတ်ဘူးထင်တယ်ကြီးလို့ရှိလို့ရှိရင်တော့နည်းနည်းပွားနေတဲ့အခါကျကန်ရက်တွေရတာခက်တော့ဒီစိတ်တုံးနှိမ့်တဲ့နေရာမှာတိကျနိုင်ပါမလားဟုတ်ကဲ့အဲ့ဒါလည်းကျွန်တော်ပြန်ပြီးတော့ဟိုစစ်စစ်ပါမယ်ခင်ဗျာကျွန်တော်လက်တွေမေးကြည့်တော့သူအခက်ခဲမရှိလို့တော့ပြောတယ်မှတ်ပါတယ်ခင်ဗျာကံရတာတော့အခက်အခဲမရှိပါဘူးတိကျဖို့ကျွန်မပြောတာပါဟုတ်ကဲ့အမအဲ့ဒါလည်းကျွန်တော်တို့ဟိုပြန်စဉ်းစားသုံးသပ်ပါမယ်ခင်ဗျအဲ့တော့တော့အပြင်မှာမဲယုံမှာတန်းစီတဲ့အခါကျတော့6ပေ6ပေกว่าပြီးစီရမှာပေါ့နော်ဟုတ်ကဲ့မဲယုံမှာတန်းစီအမမဲပေးဖို့လာတဲ့ပြည်သူတွေကလေ6ပေ6ပေกว่าပြီးစီရမှာလား6ပေအပြင်မှာ6ပေအกว่าစီကျွန်တော်တတ်မှတ်ထားပါလေခင်ဗျ6ပေกว่าဆိုလို့ရှိရင်ဟိုမဲဆန္ဒရှင်တွေများတဲ့မြို့နယ်တွေမှာဆိုရင်ဟိုမဲယုံတွေနည်းနည်းအရင်တည်းပို့ပြီးတော့ဟိုဆောက်ဖို့ပို့ပြီးတော့ပြင်ဆင်ဖို့အစီအစဉ်များရှိပါလားဘာဖြစ်လဲဆိုအရှင်ကြီးဖြစ်နေမှာပေါ့6ပေ6ပေกว่าတယ်အရင်တော့ဆိုရင်တော့တာမဆိုရင်တော့တယောက်နဲ့တယောက်ကပ်ပြီးရကြတာဟုတ်မဲယုံလည်းကျွန်တော်တို့ဟိုတချို့เนี่ยတိုးချက်ထားပါတယ်ခင်ဗျာမဲဆန္ဒရှင်များတဲ့နေဟာကြတဲ့ခါကျကျွန်တော်ကနှစ်ဆိုင်ခွဲပါမယ်မှာနှစ်ဆိုင်သုံးဆိုင်
ကျွန်တော်တို့ဒီဘက်ဆိုင်းကတော့ဖြစ်ရင်တက်ကနေ600အထိဒီဘက်အတန်းကတော့ဖြစ်ရင်6 6ဝတက်ကနေ1200ကျော်တယ်6 9ရအဲ့လိုနှဆိုင်3ဆိုင်နေရာထိုင်ငင်းနေကြည့်ပြီးတော့ကျွန်တော်အဲ့လိုခွဲတော်ကိုစစ်စမ်းပါတယ်ခင်ဗျာအဲ့တော့မဲယုံနေလဲပဲကျွန်တော်တို့ကအခုမဲဆန္ဒရှင်တရားကိုတတ်မှတ်လိုက်တဲ့အခါကျတော့အဲ့ဒါလိုကျွန်တော်6ပေခွာ6ပေခွာနဲ့မဲထဲနှုံးကိုတတ်မှတ်တဲ့အခါကျတော့တရားကို9မိနစ်ကြာပါလေအမ9မိနစ်ကြာ9မိနစ်ကြာတဲ့အခါကျတော့အဲ့ဒါကိုကျွန်တော်တို့ကမနေ့6နိုင်ညနေ4နိုင်ဆိုတဲ့အခါကျတော့တွက်လိုက်တဲ့အခါကျတော့မဲယုံတယုံမဲပေးမဲ့နေရာမှာ600 900 900တဲ့မပူရင်တော့ကျွန်တော်အဆင်ပြေမဲလို့ယူဆတဲ့အတွက်ကြောင့်ခုနလိုကျွန်တော်တို့မဲဆန္ဒရှင်တွေကိုအဆိုင်လိုက်ကျွန်တော်တို့အဲ့ဒါလိုလေးလုတ်ဟိုလုတ်ဘုစီရင်ထားပါတယ်မှာဟိုအရင်မဲတို့ပြောပါဟိုဒါကြောင့်မဲယုံတွေကိုတချို့အားကစားကူးတွေမှာကျွန်တော်ကြဲကြဲပြန့်ပြန့်ဖြစ်အောင်အဲ့လိုနေရာတွေတော့ကျွန်တော်တို့ဟိုပြန်ရွေးပြီးကျွန်တော်တို့ဟိုဆောင်းတော့ပါမှာခင်ဗျာအဲ့ဒါလည်း2015တုန်းကလေ2015တုန်းကဆိုရင်အတွေ့အကြုံအရဆိုလို့ရှိရင်အဲ့ဒီတုန်းကတော့အဲ့လို6ပေ6ပေမကွာဘူးပေါ့နော်သူဟိုစာမဲဆန္ဒရှင်တွေကကတ်ပြီးတော့သူတို့ပဲရက်ကြတယ်အဲ့ဒါအဲ့ဒီတော့ဆိုလို့ရှိရင်အဲ့6နိုင်ရနေ4နိုင်ရအချိန်လုံးလုံးတော့ရှိနော်တချို့နေရာတွေတော့ဟို4နိုင်တဲ့ကျော်ပါတယ်မှမလုံတော့ပါဘူးဟို5နိုင်6နိုင်6နိုင်လောက်မှပြီးတဲ့ဟာတွေရှိပါတယ်အဲ့တော့4နိုင်အတွင်းရောက်လာတဲ့သူတွေကိုမဲယုံပရုံနဲ့မှကျွန်တော်စင်းပတ်ပြီးတော့အဲ့တော့သူတို့ကုံတဲ့အထိပြီးတဲ့အထိလုတ်တဲ့အခါကျတော့တချို့မဲယုံနေမှာတော့ဟို6နိုင်လောက်ကျမှပြီးတဲ့မဲယုံလည်းသူတို့ရှိပါတယ်မှာဆိုတော့အခုလေဒီအခုရွေးကောက်ပွဲမှာလေလိုအပ်လို့ရှိရင်ချိန်ပို့ပေးရမှာပေါ့နော်အဓိကတော့၄နာရီအတွင်းရောက်လာရင်တော့ကျွန်တော်တို့သူတို့ပြီးတဲ့အချိန်ကျွန်တော်တို့ဟိုဘဲပေးဖို့လုပ်သွားမှာပါခင်ဗျာ၄နာရီမထိုးခင်တော့မဲယုံပရိုနဲ့ကိုအရောက်လာဖို့လိုပါတယ်ခင်ဗျာဟုတ်ကျွန်မစဉ်းစားတာပါဟိုအလုံးကဝင်နိုင်ပါမလားမဲယုံဆိုဆိုပါတော့အကြောင်းတစ်ခုမှာဆိုရင်အကြောင်းခြံနေမှာပေါ့နော်စီတန်းစီပြီးတော့ဟိုတန်းစီပြီးစောင့်အောင်မှာပေါ့အဲ့တော့ချမ်းကတိတ်တိတ်ပြီးတော့မကျေဘူးဆိုလို့ရှိရင်ဒီ6ပေ6ပေ6ပေဆိုတော့အာလုဆပ်ပါမလားဟိုအပြင်မှာအပြင်မှာရှန်ရှန်ထွက်နေမလားမဲယုံပြင်မှာအဲ့တော့မဲယုံတွေကိုကျွန်တော်အဲ့လိုအစင်ပြအောင်တော့ကျွန်တော်မဲယုံတွေကိုတတ်မှတ်ဖို့တော့စဉ်းစားထားရှိပါတယ်ပါအဲ့ဒါလေးတော့နည်းနည်းစဉ်းစားပေးစီချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အရင်တုန်းကတော့ကပ်ပြီးတော့နေလို့ရတာဟုတ်ဟိုတပေလောက်กว่าတော့မှမှာဆိုလို့ရှိရင်တပေလောက်ပဲกว่าကြတယ်လို့ကျွန်မဟိုမျက်စိထဲမှာပြန်စဉ်းစားကြည့်တော့အရင်တော့ရက်နေတယ်တပေလောက်ပြက်နေအချင်းတပေလောက်กว่ากว่าပြီးတော့ဆက်ကြတာပေါ့အခုက6ပေဆိုတော့6ဆဖြစ်သွားတာပေါ့6ဆဖြစ်သွားတဲ့အခါကျတော့ဒီမဲယုံကိုတန်းစီတဲ့နေရာမှာနေရာလောက်ပါမလားပေါ့နော်အဲ့တော့နေရာလောက်ပါမလားဆိုတော့မဲယုံအတွင်းကိုမဝင်နိုင်ဘူးပေါ့အဲ့တော့6နာရီ4နာရီကျော်သွားတဲ့အခါမှာလေဒီလိုအပြင်တန်းစီရတာချားနေရလို့မဲယုံအတွင်းအတွင်းထဲကိုမရောက်ဘူးဆိုရင်သူတို့မှဘယ်ပိုင်ခွင့်မဲပေးပိုင်ခွင့်မရှိတော့ဘူးဟုတ်ကဲ့ပါအဲ့ဒါကြောင့်လည်းနည်းနည်းဟိုစဉ်းစားပေးစီချင်ပါတယ်ဟုတ်ကဲ့စဉ်းစားတုံးတော့ပါမယ်ဟုတ်ကဲ့ပါအမစဉ်းစားပေးပါမယ်အမအဲ့တော့ဟိုတခြားကျမ်းမာရေးနဲ့ပတ်သက်လို့အစီအစဉ်လေးရအောင်ဦးမြင့်နိုင်တို့အနေနဲ့ကျေးနပ်ရလားတခြားကျွန်တော်တို့မနှက်ဖန်တော့ကျွန်တော်တို့ကဒီတော်စုအစိုးရအဖွဲ့ရုံဝန်ကြီးဌာနရဲ့အပြည်ဆိုင်ရာပူးပေါင်းဆက်သွယ်ရေးဝန်ကြီးဌာနရဲ့ပို့ဆောင်ကတ်သွယ်ရေးဝန်ကြီးဌာနရဲ့ကျမ်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့ကျွန်တော်ပြည်တော်စုရုပ်ကောကော်မရှင်ရဲ့ကျွန်တော်တို့တွေ့ဆုံမှုရှိပါတယ်မနက်ပိုင်းအစီအစဉ်လုပ်ပါမယ်အဲ့ဒီမှာကျွန်တော်တို့ဟိုပြီးခဲ့တဲ့ကိုဗစ်ကာလအတွင်းမှာကျင်းပခဲ့တဲ့စင်ကာပူတို့တောင်ကိုရီးယားတို့ဒီနိုင်ငံတွေအတွေ့အကြုံတွေနဲ့ကျွန်တော်စမ်းမိုင်းကျမ်းမာရေးစံအမှတ်ချက်တွေကျွန်တော်တို့ညီနိုင်ဆွေးနွေးပါမယ်မှာညီနိုင်ဆွေးနွေးမှုမှာခုနပြောတဲ့ဒီမက်ဆန္ဒရှင်တွေမဲလာပြီးတဲ့အခါမှာဆောင်မှုရှောင်မှုခုနအမအကြံပြုတဲ့အချက်တွေလည်းပါမှာပါကျွန်တော်ထည့်ချွဆွေးနွေးပါမယ်ခင်ဗျာ6ပေနဲ့3ပေနဲ့ဘယ်လိုဟောဖြစ်မလဲဆိုတာမနေ့ကကျွန်တော်ဆွေးနွေးမှုရှိပါတယ်အမအဲ့ဒီမှာတော့ကျွန်တော်အဲ့ဒီဆွေးနွေးချက်တွေရမဲဆန္ဒရှင်တွေကိုဟိုအတိပေးပြောကြားသွားပါမယ်ကြိုတင်ပြီးအတိပေးပြောကြားသွားပါမယ်နောက်ပြီးတော့မဲဆွယ်စီယုံနာထွတ်တော်ကိုယ်စားလုံးမဲဆွယ်စီယုံနာလည်းပဲဘယ်လိုဆောင်ရမလဲဘယ်လိုရှောင်းရမလဲဒီချက်လက်တွေလည်းပဲမနေ့ကကျွန်တော်တို့ဟိုညီနိုင်ဆွေးနွေးပါမယ်ညီနိုင်ဆွေးနွေးပြီးတော့လည်းပဲကျွန်တော်တို့ဒီမဲဆွယ်စီယုံနဲ့ပတ်သက်လို့လည်းကြိုတင်ပြီးတော့အတိပေးတော့မှာဖြစ်ပါလားမှာလက်ခံတော့ကျွန်တော်တို့အဲ့လိုအတိပေးတရားကျင့်ပါဖို့စီရင်ထားပြီးဖြစ်ပါလားမှာကျေးဇူးတင်ပါတယ်အခုကျတော့ကျွန်တော်တို့ဦးထက်အောင်ပေါ့နော်ဦးထက်အောင်ကတော့ထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်တရားရဲ့နာမည်ကြီးပါတယ်အဲ့
အဲ့တော့ပြည်သူတွေကလည်းအားလုံးကြည်နေပါတယ်ဒီယူကောက်ပေါ်မှာထွေဥတွေဘလောက်လောက်တာဝန်ကြီးကြလဲဘလိုပြားလုပ်နေကြလဲဆိုတော့သိချင်းကြပါတယ်အဲ့တော့အခုပထမအဦးဆုံးအနေနဲ့တော့ကျွန်တော်တို့ဒီမဲဆင်းနေကိစ္စပေါ့နော်မဲဆင်းနေပန်ကအောင်လို့တိကျအောင်လို့နောက်ပြီးတော့အချိန်မီအားလုံးပြည့်မြောက်အောင်လို့ဒီဥစ္စာအုပ်ချုပ်ရေးဦးစီးဌာနဗာဒီများပြင်ဆင်ထားပါလေဟုတ်ကဲ့ကျေးဇူးတင်ပါတယ်အဒီကကျွန်တော်ဒီမဲဆင်းနေမကန်ရေးနဲ့ပတ်သက်လို့ပြင်ဆင်တာနဲ့ပတ်သက်လို့ကျွန်တော်ဒီထရီအုပ်ချုပ်ရေးဦးစီးဌာနရဲ့အခန်းကဏ္ဍလေးကိုဥစွာတင်ပြလိုပါတယ်ခင်ဗျာဒီရွေးကောက်ပွဲကော်မရှင်အနေနဲ့ဒီရွေးကောက်ပွဲတွေကိုအောင်မြင်စွာကျင်းပဖို့အတွက်ရွေးကောက်ပွဲကော်မရှင်နဲ့ဒီသက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်ကျွန်တော်တို့ခရိုင်မြို့နယ်ဇက်ကွက်ကြီးအုပ်စုကော်မရှင်အဖွဲ့အစည်းတီးကိုဖွဲ့စည်းထားပါတယ်ခင်ဗျာအဲ့ဒီနေရာမှာကျွန်တော်တို့ရဲ့ထရီအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းတွေကအဖွဲ့ဝင်ဖြစ်ပါဝင်ပြီးတော့ဒီကော်မရှင်အဖွဲ့အစည်းတီးရဲ့ဒီအုပ်ချုပ်မှုဆိုင်ရာလုပ်ငန်းစဉ်အားလုံးကိုပုံပြီးပံ့ပိုးဆောင်ရွက်ရပါတယ်ခင်ဗျာနောက်မှာကျွန်တော်တို့ပြောင်းစုဝင်ကြီးဦးသိန်းစေဟိုဆရာဦးမြင့်နိုင်တို့ပြောသွားတဲ့လုပ်ငန်းစဉ်တွေအားလုံးမှာကျွန်တော်တို့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကအုပ်ချုပ်ရေးဆိုင်ရာလုပ်ငန်းစဉ်မှာအကုန်ပါဝင်ပတ်သက်ဆောင်ရွက်ရပါတယ်ခင်ဗျာဒါကကျွန်တော်တို့အုပ်ချုပ်ရေးဦးစီးထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့အခန်းကဏ္ဍကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်အဲ့ဒီမဲဆန္ဒအနေနဲ့ပတ်သက်လို့ကျွန်တော်တို့ကဒီ COVID-19 ကာလဒီကျွန်တော်တို့ဆောင်ရွက်ရတဲ့လုပ်ငန်းတွေအနေနဲ့ပတ်သက်လို့ဒီ COVID-19 ကာလမှာတုံ့ပြန်ရောဂါတုံ့ပြန်ရေးကာလမှာဒီအဒီဦးဆောင်တဲ့ဒီအမျိုးသားဆင်ဘိုးကောင်တီရဲ့ဦးဆောင်မှုနဲ့ပဲကျွန်တော်တို့ဒီလုပ်ငန်းစဉ်တွေဆောင်ရွက်နေရရှိပါတယ်အပြည့်ပညာပေးလုပ်ငန်းတွေကျွန်တော်တို့ဒီစီကတ်ကြရထုတ်ပြန်နေနောက်ကျွန်တော်တို့စစ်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 ကူတာတဲ့လုပ်ငန်းတွေစသဖြင့်ဒီလုပ်ငန်းစဉ်တွေအားလုံးမှာကျွန်တော်စံတက်ကူစစ်စစ်ကူတာတဲ့လုပ်ငန်းကလွဲလို့ကျန်တဲ့အုပ်ချုပ်ရေးလုပ်ငန်းစဉ်တွေအားလုံးမှာကျွန်တော်တို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဝင်ရောက်ဆောင်ရွက်နေရတာဖြစ်တဲ့အတွက်ဒီ COVID-19 ကာကွယ်ထိန်းချုပ်တဲ့လုပ်ငန်းစဉ်မှာကျွန်တော်တို့ဒီမှာပင်ကန်းစာတွေရောအတွေ့အကြုံတွေပါကျွန်တော်တို့မှာအခုအားလာတာကင်းကျွန်တော်တို့ဝန်ထမ်းတွေလည်းရရှိခဲ့ပါတယ်ဒီအတွေ့အကြုံတွေပေါ်မှာအခြေခံပြီးတော့ဒီမဲဆန္ဒရှင်တွေနဲ့ပတ်သက်တဲ့ဒီထွေထွေရေကောက်ပွဲကော်မရှင်ကိုကြီးပံ့ပိုးရမယ့်လုပ်ငန်းစဉ်တွေကိုကျွန်တော်တို့ဆောင်ရွက်มาဖြစ်ပါတယ်ဒီမဲဆန္ဒရှင်တွေအခုကျွန်တော်တို့မဲဆင်းတွေကျွန်တော်တို့အပြည့်စုံတာအချက်လက်မပြည့်စုံတာမှားရင်းတာတွေနဲ့ပတ်သက်လို့ကျွန်တော်အနေနဲ့ပြင်ပြလိုပါတယ်အဲလွတ်လပ်ပြီးကျွန်တော်တို့ရဲ့ခံယူချက်ကလည်းဒီထွေထွေအုပ်ချုပ်ရေးဦးတည်ဌာနရဲ့ခံယူချက်ကလွတ်လပ်ပြီးတရားမျှတတဲ့ထွေထွေရေကောက်ပွဲကိုကျင်းပဖို့ဆိုရင်ဒီအချက်ဒီမဲဆန္ဒရှင်စည်ရင်းနဲ့ပံ့ကံမှုစာအင်တာနက်အရေးကြီးတဲ့အချက်လက်တစ်ခုဆိုရဲကျွန်တော်တို့အားလုံးလက်ခံကျင့်သုံးနေပါတယ်။ဒီနိုင်ငံတော်အနေနဲ့လည်းကျွန်တော်တို့နိုင်ငံတော်အစိုးရကနိုင်ငံတော်သမ္မတရုံးကကျွန်တော်တို့စီကိုညွှန်ကြားထားတာရှိပါတယ်။ဆန္ဒမဲပေးပိုင်ခွင့်ရှိတဲ့သူတွေအားလုံးနိုင်ငံသားတွေအားလုံးမဲပေးပိုင်ခွင့်ရှိဖို့အတွက်ကိုရွေးကောက်ပွဲကော်မရှင်ရဲ့လုပ်ငန်းတွေကိုအားလုံးပူးပေါင်းပါဝင်ဆောင်ရွက်ဖို့ဆိုတဲ့လုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်ဖို့အတွက်တိတိကျကျညွှန်ကြားထားတာရှိပါတယ်။ဒီညွှန်ကြားတဲ့ပုံမှာလည်းကျွန်တော်တို့ကအားလုံးလိုက်နာကြဖို့ကျွန်တော်တို့ရဲ့ trade အုပ်ချုပ်ရေးဝန်ထမ်းတွေအားလုံးကိုညွှန်ကြားထားဖို့ဖြစ်ပါတယ်။ခုနကျွန်တော်အတိပြောတဲ့ကျွန်တော်တို့ဒီမဲဆင်းတွေမှားရွှဲတာမပြည့်စုံတာတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်သူ့မှာအခြေခံအကြောင်းရင်းတွေကတော့ရှိပါတယ်ခုနဟိုဝင်းပြောင်စုဝင်းကြီးဦးသိန်းစေတင်ပြသွားတဲ့ထဲမှာလည်းပါပါတယ်ပြောင်စုဝင်းကြီးတင်ပြထားမှာကျွန်တော်တို့ဒီစီမံချက်နဲ့ကောက်ယူတာပါခင်ဗျကောက်ယူတဲ့စနစ်ပုံစံအရောက်ကကျွန်တော်တို့ကခုနပြောသလိုရှိတဲ့သူကိုကျွန်တော်တို့သွားကောက်ကြပါတယ်ဒီနေရာမှာတော့ကျွန်တော်တို့ကအဖွဲ့လိုက်ကောက်ပါတယ်အဖွဲ့ထဲမှာကပညာရေးပါတယ်ကျန်းမာရေးပါတယ်ထွေထွေအုပ်ချုပ်ရေးပါတယ်နောက်ယူကောက်ပွဲကော်မရှင်အဖွဲ့ခွဲရအဖွဲ့တွေပါတယ်အဓိကတော့ဒီရက်ကွက်ကြီးကအုပ်စုကော်မရှင်အဖွဲ့ခွဲဒီမှာပါဝင်တဲ့ပါဝင်တဲ့သူတွေပါပဲခင်ဗျာဒီနေရာမှာကျွန်တော်တို့ကရက်ကွက်ကြီးကအုပ်စုကျွန်တော်ဆေးရအတွင်းရင်းမှုဖြစ်တာဝန်ယူပြီးတော့အဓိကလိုက်ပြီးတော့ဆောင်ရွက်ရပါတယ်ခုနမှားမြင်လာရဲ့အကြောင်းရင်းလေးတွေရှိပါတယ်ခင်ဗျာအကြောင်းရင်းတွေရှိတဲ့အခါကခုနလက်ရှိရှိတဲ့လူစီးကိုကောက်ရတာမှာခုနပြောင်းစုဝင်ကြီးပြောကြားတာကမှပဲပါပါတယ်အဲဒီသွားပြီးကောက်တဲ့အခါမှာကျွန်တော်တို့ကတန်တူကြောင်းဝဲစကလုံးလေးကိုဒီချက်ထဲတော့မှဒေါမြင့်တန်းဒေါမြင့်ဆန်းဒါမျိုးလေးတွေပါခင်ဗျာ1 8 1ဒီတက်မှာကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီလုပ်ငန်းစဉ်တွေမှာဘာခက်ခဲတွေရှိလဲဆိုတာကျွန်တော်တို့သိရသိလို့တဲ့အတွက်ကျွန်တော်ရုံချုံနဲ့ဒီကျွန်တော်တို့ချွေတွေဒီကြက်ကြီးစီးတွေကြားထဲမှာကျွန်တော်ဓာတ်ရိုက်ကျွန်တော်ဆက်သွေးလမ်းကြောင်းတစ်ခုလဲကျွန်တော်တို့ကထောင်းတာတောက်လျှောက်ကျွန်တော်တို့ကခက်ခဲအားလုံးကိုသတင်းပို့ဖို့အစီအစဉ်ဆောင်ရွက်ထားပါတယ်ဒီသတင်းပို့ချက်တွေရာဆိုလို့ရှိရင်တော့ကျွန်တော်တို့ကသူတို့တွေလိုက်ကောက်တယ်လိုက်ကောက်တဲ့အချိန်မှာတကယ့်ရေပြင်မှာကဒါကဟိုနေရာတော်တော်များများမှာဒီပုံစံလေးတွေအဖြစ်တွေတူနေတာကိုကျွန်တော်တို့ဟိုကတွေ့ရှိရပါတယ်အသွားကောက်တယ်သွားကောက်တဲ့ချိန်မှာဒီရက်ရွာတလေးအရာတချို့ဆိုလို့ရှင်ကိုအိမ်ကအဲတားရဲ့တာသမီနာမည်ငင်းနာမည်လေးပြောတာပေါ့ငင်းနာမည်ဆိုတာအမောင်ဆိုးသူ့ရဲ့နာမည်ရင်းကဆိုးဒီဟာဖြစ်ချင်းဖြစ်မယ်ဒါပေမဲ့သူနာမည်ရင်းကိုသူမပြောပြနိုင်သူကငါတို့ခေါ်နေမောင်ဆိုးတော့သူကထပ်မှတ်တဲ့အခါမှာဒါမျိုးလေးတွေကြော်ခဲ့တာရှိပါတယ်ဒီနေရာမှာကျွန်တော်ကအခုလက်ရှိဖြစ်သွားတဲ့ဖြစ်စဉ်လေးတစ်ခုကအန်တီကိုတင်ပြလိုပါတယ်ဒါကတော့ဒီကျွန်တော်ဒီရက်ကြီးစီးကျွန်တော်တို့ကျွန်တော်ရဲ့ဇာတိမိမှာပါပဲကျွန်တော်တို့သူတို့ရဲ့အခက်အခဲတွေကိုမေးမြန်းပြုရင်းနဲ့ပြောကြတဲ့ဆက်ဟိုပစ္စည်းလေးတစ်ခုပါခင်ဗျာဒါတော့ဒီရကျေးစေးကကျွန်တော်တို့ခြေရွာ၈ခုခြေသူ့ရဲ့ခြေရွာအုပ်စုမှာဆိုတော့ခြေရွာ၈ရွာပါပါတယ်ရာဟိုသူတို့စည်ရင်းကောက်တယ်မဲစည်ရင်းကောက်တယ်ဒီ
တမတ်ချက်တွေအတိုင်းပဲကျွန်တော်ကောက်ကြရဲဖြူကြရဲကောက်ပြီးတော့ကျွန်တော်တို့ဒီမက်ဆင်းတွေတင်ရတဲ့အချိန်မှာမှားတဲ့အချိန်မှာရက်ရွာကလေးတွေကဒီရက်ကြီးစီးဟိုအာဦးလေးတို့ကဒါမဲလိန်မဲတွေလိန်ထားတယ်ပါနာဆိုပြောတယ်လို့ပြောပါတယ်ဒါတော့ဒီရက်ကြီးစီးကဒါသူ့ရဲ့ရက်ရွာမှာလည်းသူငငယ်ကလေးရသူမဟုတ်ဘူးမင်းတို့ကဘာလို့လိန်ရလို့ပြောတာလဲအဲ့ဒါလိန်ရလို့ပြောတော့ဘယ်သူမပါဘူးဘယ်သူမပါဟုတ်ပြီအဲ့မပါတဲ့သူတွေပြောပါကြောက်ကြတဲ့အချိန်မှာကျွန်တော်တို့ကအရှိကိုကောက်တာဖြစ်တယ်ရက်ရွာတလေးရကျွန်တော်တောမှာသွားအလုပ်လုပ်နေတဲ့အချိန်ကောက်တဲ့အချိန်နှစ်ခါလောက်မှာသူတို့မကြုံခဲ့တာတွေပါပါတယ်ဒီလိုမျိုးလဲအဖြစ်မှန်ကိုလည်းသိရောဒီကလေးတွေနေလဲသူလည်းအဆင်ပြေတယ်ဒီအခုဆိုလို့ရှိရင်ဒါသူတို့မက်ဆင်းတွေမှာထည့်ဖို့ပဲလဲကျွန်တော်တို့စီစဉ်ထားပြီးပြီအလားတူကျွန်တော်တို့ဒီဖြစ်စဉ်ကိုနမူနာယူပြီးရောကျွန်တော်ထရီအုတ်ချုပ်ရေးဦးစီးဌာနကဝန်ထမ်းတွေနေတာပူးပေါင်းဆောင်ရွက်ဖို့အတွက်ကိုဘာလေးစီစဉ်လဲဆိုတော့အကြောင်းရင်းတွေကိုကျွန်တော်တို့သိလို့ရှိရင်ဖြေရှင်းလို့ရပါတယ်ပူးပေါင်းပြီးဖြေရှင်းလို့ရပါတယ်နောက်တော့ဒီကျွန်တော်တို့ရဲ့ဒီပြည်သူလူထုကလည်းအကြောင်းရင်းကိုသိမယ်တိတိကျကျရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆောင်ရွက်ချက်တွေကဒီမက်ဆေ့မှတ်ကန်ရေးဆောင်ရွက်ချက်တွေကိုများစွာအထောက်အပံ့ပြုမယ်လို့ကျွန်တော်တို့ကထင်ပါတယ်။ဒါနဲ့ပတ်သက်လို့လည်းအခုလက်ရှိဒီတက်ဆိုင်တိုင်းဒေသကြီးပြည်နယ်များအလားဒီကော်မရှင်အဖွဲ့အစည်းတွေကဒီမက်ဆေ့ရင်းတွေကျွန်တော်တို့မှားယွင်းတဲ့ကိစ္စတွေအတွက်ကိုကျွန်တော်တို့စီစီရေးအဖွဲ့တွေအခုကျွန်တော်တို့ဆီယန်ဒီပေါ်ဖွဲ့စည်းပြီးတော့စတင်ဆောင်ရွက်နေပါပြီ။ဒီလုပ်ငန်းရှင်တွေကပဲဒီအဲ့မဲ့အော်တိုဘာလာမှာဒုတိယကြိမ်ထပ်မံကျင်လာမဲ့ဒီကော်မရှင်တွေထပ်မံကျင်လာမဲ့မက်ဆင်းတွေကျင်လာတဲ့အချိန်မှာဒီအခုကြုံတွေ့နေရတဲ့ဒီမက်ဆင်းမှားယွင်းမှုတွေမပြည့်စုံမှုတွေကိုဖြေရှင်းပြီးဖြစ်မယ်လို့ဖြစ်ဖို့အတွက်ကိုကျွန်တော်စနစ်တကျကိုစီမံချက်ချပြီးဆောင်ရွက်ထားတာဖြစ်ပါတယ်ခင်ဗျာ။ဘာပြောတဲ့အချိန်မှာအဲ့လိုနာမည်မေးတဲ့အခါမှာပေါ့နော်သူတို့ကအိမ်မှာခေါ်တဲ့နာမည်ပဲပြောတယ်ဆိုရင်အဲ့ဒီအတွေ့အကြုံရှိပြီးပြီဆိုလို့ရှိရင်နာမည်အပြည့်စုံပြောပါလို့အဲ့လိုမပြောသင့်ဘူးလား။ตาตาရဲ့နာမည်ပြည့်စုံတည်ကြည်ပါလေနာမည်အိမ်နာမည်မဟုတ်ပါဘူးနာမည်ပြည့်စုံဆိုလို့ရှိရင်ဥမာចောင်းသွားလို့ရှိရင်ចောင်းမှာဘယ်လိုနာမည်ပေးလဲပေါ့အများကြီးတော့ចောင်းသွားလို့ရှိရင်နာမည်မြင့်ပြည့်စုံပေးပါတယ်အဲ့တော့ဒါမျိုးကအတွေ့အကြုံရှိပြီဆိုရင်တော့ရှောင်လို့ရတယ်လို့ထင်ပါတယ်ဟိုနောက်ပြီးတော့ဒီလိုတော့မှာဆိုလို့ရှိလို့ရှိရင်ပေါ့နော်ရွာတွေတည်းကဆိုဒီခါတည်းလဲလဲခွင်းတွေပါတယ်မှာသွားပြီးအလုပ်လုပ်ဆာရှိပါတယ်အဲ့ဒါလည်းကျမတို့လည်းကြုံတွေ့ပူပါတယ်ဒါမှမဟုတ်မဲပေးဖို့အခွင့်အရေးသူလွတ်သွားတယ်ပေါ့နော်လာပြီးတော့စင်းကောက်တဲ့အချိန်မှာသူတို့ကဟိုအလေတွေထဲမှာရောက်နေလို့လေခွင်းတွေထဲမှာရောက်နေလို့မပါသွားပါဘူးဆိုပြီးတော့ပြောတာတွေဒါအရင်2015တမို့2016ရပြည့်ရွက်ကောက်ပွဲတွေကအဲ့ဒီဟာမျိုးတွေကြားခဲ့ရပါတယ်အဲ့တော့ဒါအဲ့လိုမျိုးတွေဆိုလို့ရှိရင်ဟောမေးလို့မရဘူးလားအိမ်ကအလုံးရှိတာအိမ်ကဟိုဆိုဥပမာဆိုလို့ရှိရင်လေခွင်းထဲမှာဆင်းနေတဲ့သားသမီးတွေရှိလားဒါမှမဟုတ်ခင်မောင်ကခင်မောင်တွေကသားလေခွင်းထဲဆင်းနေသလားစသဖြင့်ပေါ့နော်အဲ့တော့အရင်အတွေ့အကြုံတွေပေါ်မှာအခြေခံပြီးတော့အမှားနဲ့နိုင်ပြန်နေအောင်ပေါ့နော်တို့အောင်ပေါ့နောက်တစ်ခုကလည်းဟိုထွေးဥတွေကလည်းပြည်သူလူထုရဲ့အယုံကြည်မှုရအောင်တော့လိုရလိမ့်မယ်ပြည်သူလူထုရဲ့ယုံကြည်မှုရလို့ရှိလို့ရှိရင်တို့ကပူပြီးပူအောင်ဆောင်ရမှာအတဖက်ထဲစဉ်းစားလို့မရအောင်ပြည်သူကပူပေါင်းဆောင်ရမယ်လို့စဉ်းစားလို့မရအောင်ကိုကလည်းပြည်သူပူပေါင်းဆောင်ရချင်အောင်လို့လိုရမယ်နေရမယ်လူပြည်သူနဲ့ဆက်ဆံရမယ်အဲ့ဒါတော့ဒါမှအရေးကြီးပါတယ်ဒါကတော့မေးရှင်းနဲ့ပတ်သက်လို့ပေါ့နော်နောက်တစ်ခုကတော့ဒီအုတ်ချွေးပိုင်းဆိုင်ရာဆိုတာကနေရာတိုင်းမှာတာဝန်ရှိတာပဲအဲ့တော့မဲသွားပြီးတော့ပေးတဲ့အခါမှာပထမဆုံးကတော့ဒီမက်ဆင်းနေမှာမဟုတ်ပေါ့မှမဟုတ်ဆိုတာလာဘကရောရုပ်ောက်ပဲကော်မရှင်ရောအုတ်ချွေးဌာနရောအားလုံးမှာတာဝန်ရှိတယ်ဒါပြီးတော့ထူနီးတကောင်းမဲမဲသွားပေးတဲ့အခါမှာကျမကြီးအရာလုံလုံချုံချုံနဲ့မဲသွားပေးနိုင်မှုလည်းတာဝန်ရှိတယ်အဲ့တော့အုတ်ချွေးပိုင်းဆိုင်ရာနေပြီးတော့ဒီရုပ်ောက်ပွဲအကျင့်ပတဲ့နေ့မှာလုံလုံချုံချုံနဲ့ကျမကြီးအရာအန်ဒီမရှိအောင်လို့မဲပေးနိုင်ခွင့်ရအောင်လို့မဲသွားပေးနိုင်အောင်လို့ဘယ်လိုများအစီအစဉ်တွေလုပ်ထားပါလဲ။ဟုတ်ကဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျတော့ကျွန်တော်တို့ဒီရုပ်ောက်ပဲကော်မရှင်ကနေပြီးတော့ကျွန်တော်တို့ခုနပြောတဲ့တင်ပြသွားတဲ့ဒီမဲယုံတွေမှာဟိုကျန်းမာရေးနဲ့ပတ်သက်တဲ့လိုင်းနာမဲ့စီကန်းချက်တွေလုပ်ထားတဲ့အခြေအနေတွေအလုံးကိုကျွန်တော်တင်ပြသွားတဲ့ခင်ဗျာလည်းပါပါတယ်ခင်ဗျာ။ကျွန်တော်တို့အထူးထူးဥချိုရေးဦးစီးဌာနအပိုင်းကတော့ဒီလိုမဲဆန္ဒသွားပြီးတော့ကျွန်တော်တို့မဲသွားပြတဲ့အချိန်မှာဒီကျန်းမာရေးဒီကျွန်တော်တို့ဟို COVID-19 ကျန်းမာရေးလိုင်းနာမဲ့စီကံချက်တွေနဲ့အညီလိုင်းနာဆောင်ရွက်ဖို့အတွက်ကိုကျွန်တော်တို့ကဒီအသိပညာပေးတဲ့ဟာကိုကြည်ကြဲပြန်ပြန်လုပ်ဖို့အတွက်လည်းကျွန်တော်တို့စီစဉ်ထားပါတယ်။သက်ဆိုင်ရာကျွန်တော်တို့ရက်ွက်နေမြေတွေလိုက်ပုံမှန်ကျွန်တော်တို့အတန်ချက်ဆက်နဲ့ order လက်ကန် hand speaker နဲ့ order အပြင်ကျွန်တော်တို့က volunteer ပါခင်ဗျာ။ဒီရက်ွက်ထက်မှာရှိတဲ့ကျွန်တော်တို့ဒီလူမှုအဖွဲ့အစည်းကလေးတွေကိုလည်းကျွန်တော်တို့အားလုံးခုစုပြီးဒီကြည်ကြဲကြမဲ့ဒီအနေထားကိုသွားပြီးရင်ဘာတွေလုပ်ရမလဲဘာတွေလုပ်ရမလဲဘာတွေလုပ်ရမလဲဒီခုကျွန်တော်တို့ရေကောက်ဖက်ကော်မတီကစီစဉ်ထားတဲ့အခြေအနေတွေအဲ့ဒီအခြေအနေတွေကိုအားလုံးကြည်ကြဲပြည့်ကျွန်တော်တို့ကဒီလူထုကြမှာသိအောင်ကျွန်တော်တို့ဒီ hand speaker ဒီ speaker နဲ့ line နိုင်ပြီးတော့ကျွန်တော်အသိပညာပေးဖို့အတွက်တော့ကျွန်တော်တို့အားလုံးစီစဉ်ထားပါတယ်ခင်ဗျာ
အဲ့တော့ဥစားဒီမဲယုံနေပါလေတည်တည်ချာချာလုပ်နိုင်မှုစီစဉ်နိုင်မှုအတွက်လည်းဥစားဒီရွေးကောက်ပွဲကော်မရှင်နဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ကျမတို့ယုံကြည်ပါတယ်အဲ့လိုလုပ်နေရလားဟုတ်ပါတယ်ခင်ဗျကျွန်တော်တို့အခုခုနပြောသလိုပါပဲရွေးကောက်ပွဲကော်မရှင်ရဲ့လုပ်ငန်းစဉ်တွေအားလုံးဟာဒီရွေးကောက်ပွဲကော်မရှင်မှာကျွန်တော်တို့ကသူ့ရဲ့ဝန်ထမ်းအင်အားနဲ့ဆိုလို့ရှိရင်ဘယ်လိုမှဟိုမှာပြောပါအဓိကနောက်တစ်ခါကျွန်တော်တို့ကအုပ်ချုပ်ရေးကဒီခုနပြောသလိုပဲအားလုံးနဲ့ပတ်သက်နေတဲ့အတွက်ဒီအခုဒီရွေးကောက်ပွဲကော်မရှင်အကောင့်ထဲပေါ်ဆောင်ရမယ့်ကိစ္စတွေအားလုံးရဲ့အုပ်ချုပ်ရေးအခြေခံလုပ်ငန်းစဉ်တွေကျွန်တော်တို့ရဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကဝန်ထမ်းတွေအားလုံးဖြည့်ဆည်းလောက်ကန်ပေးရပါတယ်ခင်ဗျာဒီနေရာမှာဟိုအနည်းဟိုပဲခုခွင်တောင်းပါတယ်ကျွန်တော်တို့ဒီထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေဝန်ထမ်းတွေနဲ့ပတ်သက်လို့ကျွန်တော်ပြည်သူ့ကိုတစ်ခုလောက်ပြင်ပြချင်ပါတယ်ခင်ဗျာအဲဒါကတော့အခုကျွန်တော်တို့ဒီမဲဆင်းတွေဒီကျွန်တော်တို့ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့ဟိုအသိပညာအချက်အလက်တွေနဲ့ဒီမဲဆင်းမှားရွံ့တာတွေမပြည့်စုံတာနဲ့ပတ်သက်လို့ကျွန်တော်တို့ကဆောင်ရွက်ဖို့အတွက်အခက်အခဲများရှိလာခဲ့လို့ရှိရင်ကျွန်တော်တို့ရဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းတွေကိုဆက်ွယ်ပြီးတော့ကူညီတောင်းဖို့ကျွန်တော်တို့ဒီကနေပြီးတော့ပြည်သူလူထုကိုတင်ပြလိုပါတယ်။ဒါကြောင့်အခုကူညီတောင်းလာခဲ့ပြီဆိုရင်ကျွန်တော်တို့ရဲ့ဝန်ထမ်းတွေအားလုံးကလည်းလုံထုံးလုံးပြီးတဲ့အညီဒီကော်မရှင်ရဲ့တက်မှတ်ထားတဲ့ဤဥပဒေစီကံလုံထုံးလုံးပြီးတဲ့ဒီကျွန်တော်ဆက်ွယ်ပြီးတော့ဒီအခက်အခဲတွေကိုကျွန်တော်အားလုံးကူညီဖြေရှင်းသွားဖို့အသိရှိနေပါတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီအဲပြည်သူလူထုကိုတင်ပြလိုပါတယ်ခင်ဗျာ။ကျေးဇူးတင်ပါဒီစစ်တမရဲအဲ့ပြည်သူတွေရဲ့ကြားတဲ့ပြည်သူတွေရဲ့အားလုံးပေါ့နော်ပြဿနာရှိလို့ရှိရင်ထွေဥကိုပြောပါပြဿနာဖြေရှင်းပေးပါမယ်ဒါသူထွေဥတွေရဲ့တာဝန်လည်းဖြစ်ပါတယ်အဲ့တော့ဟိုတခြားဌာနတွေပေါ့နော်လောဘကတို့ဟိုရွေးကောက်ပွဲကော်မရှင်တွေရောဒီအုပ်ချုပ်ရေးပိုင်းဆိုင်ရာနေပြီးတော့ဘယ်လိုပို့ပြီးတော့ခွင့်ပြုပေးနိုင်မယ်ဆိုတဲ့အကြံဉာဏ်လေးတွေများရှိလားဥသိန်းဆွေဟုတ်ကဲ့မကျေးဇူးပါမဆွနေတယ်လို့ပါပဲထွေဥချုပ်ရေးဦးစီးဌာနကတကယ်အဓိကကြားတဲ့ဌာနတစ်ခုဖြစ်ပါတယ်။အခြေခံမဲဆင်းပြည်သူရေးမှာလည်းပဲရက်ကြီးအုပ်ချုပ်ရေးမှုတွေကကျွန်တော်အတွင်းရေးမှုအဖြစ်ဆောင်ရွက်တာဖြစ်ပါတယ်။တို့အနေနဲ့လည်းပဲလုပ်ငန်းတာဝန်တွေများပြားပါတယ်ကျွန်တော်တို့စာနာပါတယ်။စင်းကောက်တဲ့ခံပါလဲချုပ်ပြည်သူတွေအနေနဲ့ကျွန်တော်တို့အေးလွန်နေတာတွေလည်းရှိပါတယ်။ကျွန်တော်တို့အခုမှားရင်းတဲ့အချက်လက်တွေကိုသိပြီးမှားရင်းတဲ့အကြောင်းအရာတွေသိပြီးဆိုရင်ကျွန်တော်တို့ဌာနဘက်ကလည်းပဲကျွန်တော်တို့ဒီမှားရင်းတဲ့ကိစ္စတွေကိုအမြန်ဆုံးပြန်လည်ပြင်ဆင်နိုင်မှုကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ထရေဥဥဌာနရုံးနဲ့ပေါင်းပြီးတော့မှဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်သူများကိုလည်းပဲအသိပညာပေးသွားမှာဖြစ်ပါတယ်။ဒါမဲ့ကျွန်တော်တို့အော်တိုဘာလမှာထုတ်တယ်မယ်ကျွန်တော်တို့စင်းမှာတော့ပုံမတိကျတဲ့စင်းတွေဖြစ်အောင်ကျွန်တော်တို့ဝန်ထမ်းများကိုလည်းပဲကျွန်တော်တို့ဟိုညွှန်ကြားထားပြီးဖြစ်ပါတယ်။လက်လံလည်းကြည့်မှတ်ဆောင်ရွက်လည်းရှိပါတယ်။ချိန်ထဲမှာပဲကျွန်တော်တို့မဲဟိုကျွန်တော်ပတ်ပုံတွေကပြနိုင်ငံသားစီရေးကပြများမရရှိသေးတဲ့ပြည်သူများကိုလည်းပဲကွင်းစင်းပြီးတော့မှကျွန်တော်တို့တိုင်းဒေသကြီးနဲ့ပြည်နယ်များမှာဘယ်မြို့နယ်ဘယ်ကျေးရွာဥစုမှာဘယ်လောက်ကျန်နေတယ်ဆိုတာကိုကျွန်တော်စစ်စစ်ပြီးတော့မှရွေးကောက်ပွဲကော်မရှင်ထရေဥထုတ်ရေးဥစည်းထောင်နဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့လည်းပဲဒီ2020ပြည့်နှစ်ထရေရွေးကောက်ပွဲကြီးအောင်မြင်စွာကျင်းပနိုင်မှုကျွန်တော်မဲပစ်ပိုင်ခွင့်ရှိသူများအားလုံးမဲပစ်နိုင်မှုအတွက်ကိုရွေးကောက်ပွဲကော်မရှင်ကျွန်တော်ထရေဥထုတ်ဥစည်းထောင်နဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်ကဲကဲရှိရင်လည်းပဲကျွန်တော်တို့အချိန်မွေးဆက်သွင်းနိုင်ပါတယ်အဆင့်ဆင့်သောလုပ်ငန်းကုမ္ပဏီများနဲ့လည်းပဲကျွန်တော်တို့အချိန်တိုင်းဒါဥစားပေးလုပ်ငန်းတရအဖြစ်ဆောင်ရွက်သွားဖို့စီမံထားပါတယ်လို့တင်ပြလိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ပြနိုင်အောင်ဟိုရွေးကောက်ပွဲကော်မရှင်နေနဲ့ထရေးဥဘက်ကဘယ်လိုအကူအညီတွေများလိုအပ်ပါလဲအခုတော့ကျွန်တော်တို့ထရေးဥချုပ်ရေးဥစည်းဌာနကကျွန်တော်တို့ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့ကော်မရှင်အဖွဲ့အစည်းအဆင့်ဆင့်နဲ့ဥပပေါင်းပြီးဆောင်ရွက်တည်တာကိုအင်မတမအားကောင်းပါလေခင်ဗျာ။ကြားလိုက်ကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့လည်းကျွန်တော်တို့ခုဟိုလိုအပ်နေတဲ့အချက်လက်တွေကိုကျွန်တော်ကော်မရှင်အဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့ဟိုဒီဟာဝက်တွေကိုကျွန်တော်ဟိုဖြည့်သွင်းပေးပါလို့ကျွန်တော်တော့ဟိုတိုက်တွန်းလိုပါလေခင်ဗျာ။ကျွန်တော်တို့အနေနဲ့ဒီရွေးကောက်ပွဲကြီးကိုဟိုကျွန်တော်15ချက်နဲ့အညီဆိုပြီးကျွန်တော်လည်းဟိုသတ်မှတ်ကြေညာထားပါတယ်။အဲ့ဒါတော့ကျွန်တော်ဥပဒေနဲ့အညီလွတ်လပ်ရမယ်ပြတ်တရမယ်အများယုံကြည်လက်ခံရမယ်ကိုယ်လင်းမြင်သာရမယ်မဲဆန္ဒရှင်တွေရလက်နဲ့ဆန်မဲရလာတထရဖြစ်ရမယ်ဆိုရယ်15ချက်နဲ့ညီအောင်လဲကျွန်တော်တို့ကဟိုဆောင်းရွက်သွားဖို့လဲဟိုရှိပါတယ်အဲပိုတက်နေရလဲကျွန်တော်ရပ်ပွဲဖွဲ့စည်းတွေနဲ့ကျွန်တော်တို့ညီနိုင်ရှင်တွေလုပ်ခဲ့ပါတယ်လုပ်တဲ့နေရာမှာလဲပဲအဲကျွန်တော်တို့ COVID-19 ရောဂါဒီဟိုကောက်ကဲထိ ंछ ုပ်တဲ့နေရာလုပ်တဲ့နေရာမှာပရဟိတအဖွဲ့တွေကစေနာတရားသားထက်တန်စွာနဲ့တက်တက်ကြွကြွနဲ့တကယ့်ကို COVID ရင်းမီပူပေါင်းပါဝင်ဆောင်ရွက်တဲ့အတွက်ကြောင့်နိုင်ငံတကာအလဲပါပရဟိတဖွဲ့တွေကအင်မတမဂုံယူဝင်ကြွားစီရကောင်းခဲ့တယ်။ဒါကြောင့်ကျွန်တော်တို့အခုကျင့်ပါမယ်နဲ့2020ဒီနေ့အထူးထူးရွေးကောက်ပွဲကြီးရလဲပဲကိုဗစ်ကာလအတွင်းမှာကျင့်ပါရမယ်ရွေးကောက်ပွဲကြီးဖြစ်တဲ့အတွက်ကြောင့်နိုင်ငံသားတွေအတွက်လည်းပဲအင်မတမအရေးကြီးတဲ့ရွေးကောက်ပွဲဖြစ်တယ်။ဒါကြောင့်အရက်ဖက်အဖွဲ့အစည်းတွေကကျွန်တော်တို့
ဘလို့ပဲပရဟိတအဖွဲ့လို့တက်တက်ကြွားကြွားနဲ့စေတာသားနဲ့ပူးပေါင်းဆောင်ရွက်ခြင်းအဖြစ်နိုင်ငံတကာလည်းမှာအရပ်ပဖွဲ့စည်းတွေရလည်းပဲဂုဏ်ယူဝင်ကြွနိုင်မှုဆိုပြီးတော့ဟိုကျွန်တော်တော့ဟိုတိုက်တွန်းခဲ့ပါတယ်ဟိုကျွန်တော်တို့ဒီရုပ်ောက်ပွဲအောင်မြင်ဖို့အတွက်ပြည်တော်စုအစုအဖွဲ့ရုံဝင်ကြီးဝင်ကြီးရလည်းပဲပရဟိတအဖွဲ့တွေကိုလိုအပ်ရင်ကူညီပေးမယ်လို့လည်းပြောပါတယ်မှာဒါကြောင့်မလို့ကျွန်တော်တို့ဒီရုပ်ောက်ပွဲအောင်မြင်ဖို့အရပ်ဖွဲ့စည်းတွေပရဟိတဖွဲ့တွေအဲတပင်ရုပ်ရှင်ဂီတစတဲ့အမှုပညာရှင်အားလုံးကာနဆောင်အပါဝင်တဲ့လူတွေကကျွန်တော်တို့ဒီ2020ပြည့်နှစ်ထူထူရောက်ောက်ပွဲကြီးနိုင်ငံသားတွေအတွက်အမှန်တမ်းအရေးကြီးတဲ့ရောက်ောက်ပွဲကြီးကိုဗစ်ကာလအတွင်းမှာကျင့်ပါတဲ့ရောက်ောက်ပွဲကြီးမှာအောင်အောင်မြင်ဖြစ်အောင်လို့တတတားနဲ့ကျွန်တော်တို့ဂုဏ်ယူကြစွာနဲ့ပါဝင်ဆောင်ရွက်ပေးကြပါလို့ကျွန်တော်တို့အဲ့လိုဟိုတိုက်တွန်းလိုရတဲ့အမှဒီနေ့ကနေဟုတ်ကဲ့ပါမကျမလည်းဒီဦးမြင့်တိုင်တိုင်းပဲဟိုခံယူပါလေဒါကျမတို့ကနေပြီးတော့ဒီရွက်ောက်ပွဲကိုအောင်မြင်အောင်လုပ်ဖို့ဆိုတာနိုင်ငံရေးအရာတွေမဟုတ်ဘူးပေါ့နော်ကျမတို့နိုင်ငံရဲ့အရေးအရာကိုအင်တာမအရေးကြီးပါလေဒါဆိုအခုဦးမြင့်နိုင်တို့ဟိုလေးလာတဲ့ရွက်ောက်ပွဲစင်ကာပူကရွက်ောက်ပွဲလေးလာခဲ့တယ်ကိုရီးယားရွက်ောက်ပွဲကိုလေးလာခဲ့တယ်ဒီရွက်ောက်ပွဲတွေဟာတော်တော်ချော့ချော့မှုဝင်နေတော်တော်အဆင်ပြေပြေနဲ့ပြီးသွားတယ်ဆိုတာလေဒီကမ္ဘာလုံးကနေပြီးတော့လက်ခံနေပေါ့နော်ဒါမှလည်းဒီနိုင်ငံနှစ်နိုင်ငံအင်တာမချမ်းသာတဲ့နိုင်ငံတွေဖြစ်ပါတယ်ကျမတို့နိုင်ငံဒီနိုင်ငံနှစ်ခါနှစ်နိုင်ငံလို့ချမ်းသာပြီးတော့ဖွံ့ဖြိုးသေးတာမဟုတ်ပါဘူးသို့သော်ညာလေကျမတို့ကိုဗစ်နဲ့ပတ်သက်လို့ဖြစ်လုံးကလည်းအများကနေပြီးတော့ကျမတို့လိုအာဒီအရင်အမြင့်လဲပါတဲ့နိုင်ငံတစ်နိုင်ငံကဒီယောဂကြီးကကြီးကိုချင်းချုံနိုင်ပါမလားဆိုပြီးတော့တန်လျာရှိကြတယ်ပေါ့နော်အခုနောက်ပိုင်းမှာတော့ချင်းချုံနိုင်တယ်ဆိုတော့သူလက်ခံနိုင်တိုးတော်လည်းမပြီးသေးပါဘူးကျမတို့ရဲ့ဒီလုပ်ငန်းစဉ်ကြီးကမပြီးသေးပါဘူးအခုထိတော့ကျမတို့ချင်းချုံနိုင်တယ်ဆက်ပြီးတော့လည်းဘယ်လောက်ဟိုခကြီးကဘယ်လောက်ရှိအောင်လဲဆိုတော့ကျမတို့မသိဘူးအဲ့ဒီအထဲမှာရွေးကောက်ပွဲရပါပါလာတဲ့ခါကျတော့ကျမတို့အပြည်သူပြည်သားတွေရဲ့အခွင့်အရေးနဲ့ပြည်သူပြည်သားတွေရဲ့တာဝန်အရာရောကျမတို့ရဲ့နိုင်ငံရဲ့သိက္ခာအရာရောဒီရွေးကောက်ပွဲကိုအောင်အောင်မြင်မြင်နဲ့ကျမရေးအရာလုံလုံချုံချုံကျင်းပနိုင်တယ်ဆိုတော့ကျမတို့ကပြကျင်တယ်ဒီလိုပြကျင်တာဘာလို့ပြကျင်တာလဲဆိုတော့ကျမတို့နိုင်ငံသူနိုင်ငံသားရဲ့အရေးချင်းဟာငွေရေးကြေးအပေါ်မှာဒါအခြေခံတာမဟုတ်ဘူးကျမတို့ရဲ့တာဝန်သိမှုကျမတို့ရဲ့စီကံထိန်သိမှုကျမတို့ရဲ့နိုင်ငံပေါ်မှာသစ္စာဆောင်သိမှုဒီပေါ်မှာအခြေခံပြီးတော့အောင်မြင်အောင်လုပ်သွားနိုင်တယ်ဆိုတာကိုကျမတို့ပြကျင်ပါတယ်ဒါကြောင့်မလို့ဒီ New Cape Commission ရောလူဝင်မှုကြီးကြရေးဘက်ကရောနောက်ပြီးတော့အုပ်ချုပ်ရေးအထွေထွေအုပ်ချုပ်ရေးဦးစီးဌာနဘက်ကရောအလုံးပူပေါင်းဆောင်ရွက်ပြီးတော့ဒီရွေးကောက်ပွဲကြီးအောင်မြင်အောင်လို့ရွေးကောက်ပွဲမှာပြည်သူလူထုကမိမိတို့ရဲ့အခွင့်အရေးတွေနဲ့အပြည့်အဝရအောင်လို့မိမိတို့ရဲ့တာဝန်တွေလည်းအပြည့်အဝကြုံကြည်ပြအောင်လို့လုပ်သွားနိုင်မယ်လို့ကျမတို့မျှော်လင့်ပါတယ်။ကျမတွေ့တယ်ကျမလူတယောက်ရဲ့ဘဝမှာအသက်18နှစ်ကနေစပြီးတော့မဲပေးမယ်ရွေးကောက်ပွဲကို9နှစ်တစ်ချိန်လုပ်မယ်ဆိုလို့ရှိရင်အသက်80အထိနေတောင်မှ12ချိန်ပဲမဲပေးပိုင်မှာရှိပါတယ်အဲ့တော့စဉ်းစားလိုက်မယ်ဆိုလို့ရှိရင်အသက်80အတွင်းမှာ12ရက်ပဲကိုယ်နိုင်ငံရဲ့အနာဂတ်အတွက်ကိုယ်နိုင်ငံရဲ့တိုးတက်မှုအတွက်ကိုယ်မှာလုပ်ပိုင်ခွင့်ဒီရွေးကောက်ပွဲအရာလုပ်ပိုင်ခွင့်ဟာတစ်သက်မှာ12ချိန်ပဲဒီ12ချိန်12ရက်ကလေးကိုအကောင်းဆုံးဖြစ်အောင်လို့အသုံးချစီခြင်း ਨੇ အကောင်းဆုံးအသုံးချနိုင်အောင်လေကျမတို့အစိုးရအနေနဲ့ဟိုကူညီဖို့ဟာအခြေအနေတွေကိုစီစဉ်ပေးဖို့ဟာတာဝန်ရှိပါတယ်ကျမတို့ဒီအခုရောက်လာတဲ့၃ယောက်ဆိုတော့ဒီသက်ဆိုင်ရာဌာနတွေပေါ့နော် UEC ရဲ့နောက်ပြီးတော့လောဘကာရဲ့နော်ကျမတို့ရဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ကိုလည်းကျေးဇူးတင်ပါတယ်အလုံးပူပေါင်းဆောင်ရွက်ပြီးတော့ပြည်သူတွေယုံကြည်နိုင်အောင်လို့ပြည်သူတွေကျေနပ်အောင်လို့လုပ်ပေးနိုင်မယ်လို့လည်းကျမတို့မျှော်လင့်ပါတယ်အခုပြောသွားတဲ့အထက်မှာဒီမှာသဘောကျဆုံးကတော့ဦးမြင့်နိုင်ပြောသွားတာလာပြီးကြည့်တဲ့သူတွေအင်တာမများပါတယ်အမှားနေသလားဆိုပြီးတော့လာပြီးတော့စစ်ဆေးတဲ့သူတွေအင်တာမများပါတယ်ဆိုတာဒါဟာကောင်းတဲ့လက္ခဏာပါဒါဟာပြည်သူကနေပြီးရွေးကောက်ပွဲပေါ်မှာစိတ်ဝင်စားမှုရှိတယ်။ဒီရွေးကောက်ပွဲရဲ့အရေးပါမှုကိုအတိအမှတ်ပြုတယ်နားလည်တယ်ဆိုတာကိုပြတာဖြစ်ပါလေ။အဲဒါကြောင့်မလို့ဒီမှာလည်းဒီရွေးကောက်ပွဲကြီးကအောင်မြင်မြင်နဲ့ပြီးနောက်နိုင်ရလို့ယုံကြည်ပါတယ်။အယုံကြည်တဲ့အတိုင်းဖြစ်ပေါ်လာအောင်လို့လည်းအားလုံးဝိုင်းပြီးတော့ဆောင်ရွက်ပေးကြမယ်လို့ကျွန်မထင်ပါတယ်။အဲဒါကြောင့်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။တင်ပါတယ်။ကျေးဇူးတင်ပါတယ်။ကျက်ကလေး